တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နေ့ဆက်ပြီးမဲ့ Anime ကတော့ Masterly Season 2ရဲ့ Episode 1ကနေ9ထိပဲဖြစ်ပါရယ် Divine Missionary ဆိုတာလောကကြီးရဲ့ထိတ်ဆုံးမှရှိတဲ့စောင့်ချမ်းကြီးတွေပဲဖြစ်တယ် Divine Missionary အသစ်တွေကိုကမ္ဘာကြီးရဲ့အမြင့်ဆုံးဆိုးရအဖွဲ့ရဲ့ Magic Council မှာပါဝင်ဖို့အမြဲကမ်းလှမ်းခံနေရပြီးသူတို့ရဲ့တာဝန်တွေကိုထမ်းဆောင်ရတယ်သူတို့ကအစိုးရရဲ့အထူးဖွဲ့ဝင်တွေဖြစ်ပြီးလူဖွဲ့စည်းရဲ့ရန်သူတွေကိုလက်တိုက်ခိုက်ရတယ် Divine Missionary ဖြစ်တဲ့ Rames Ains ကတော့လက်နက်ကုတ်ကဲရေးကိုတာဝန်ယူထားရကလူသက်သမားဂျွန်ဖာရီကိုအနိုင်ယူလိုက်တယ်အရှင်စီစဉ်တုန်းကမက်ရှာမကီယာလမ်မတ်စ်ကိုအနိုင်ယူလိုက်လို့လန်ဆောင်ကတင်ကားပြတယ်လေအယ်လ်ဒါအဆောင်ကိုရောက်သွားခဲ့တယ်အဲ့ဒါကြောင့်မက်ရှ်တို့အဖွဲ့လည်း Divine Missionary ဖြစ်ဖို့နီးစပ်သွားခဲ့တာပေါ့ဒါပေမဲ့ဆဲလ်ဝါနဲ့တိုက်ပွဲအပြီးမှာတော့မက်ရှ်မှာမချစ်မရှိဘူးဆိုတာကျောင်းတော်တစ်ခုလုံးတီးသွားကြတယ်ငါဖြစ်ရှင်းလိုက်နိုင်လို့တော်သေးတယ်ကျောင်းစင်းရင်ပွဲခန့်မယ်အဲ့ဒီကကျောင်းသားလည်းဆရာနဲ့တိုင်ပဲလို့လို့လို့ဖင်တို့လည်းမက်ချစ်သုံးနိုင်တယ်ဆိုပြီးကပြောပေးခဲ့ရတာပဲဖြစ်တယ်ငါတို့ဝမ်းပြောပေးခဲ့တာလေဟဲ့အောင်မင်းမချစ်မသုံးနိုင်ဘူးဆိုသုံးနိုင်ပါတယ်ဂျင်းထဲလိုက်ရလို့လင်နေကဟဲ့အောင်တရင်တွေတော်တော်ပြန့်နေတာကမကောင်းဘူးနော်။တွားရအောင်။မင်းကပေးနေတာကအပြစ်ရှိတယ်နော်။မင်းလိုက်ကပေးနေရင်နဲ့မင်းမကျောင်းတို့ခံရလိမ့်မယ်။ဝင်ခံလိုက်စမ်းပါကွ။စောက်ဘောကိုဘာလို့ကောက်ွယ်ပေးရမှာလဲ။တိတ်ဆန်းငါ့ဘာသာငါဘသူနဲ့ပေါင်းပေါင်းမင်းကိစ္စမဟုတ်ဘူး။အဲဘဲလေကျမ်းပြင်းနဲ့ညာသွားကငါရဲ့စွန့်နေထွက်သွားတာလား။ဟမ်စစ်စတာပွိုင်းလေးလန့်စကလုံးလိုက်တာဖြစ်ပြီးမင်းကအာယုံလာနောက်နေတာလေ။အာယုံနောက်တယ်ဟုတ်လား။အဲ့မှာလီမွန်နဲ့ဒေါ်ပါကြောက်လာပြီးဟဲ့ရေဒေါ်ကတော်တော်ထိထားတယ်။ညနေကျောင်းစင်းတော့အယ်လ်ဒါဆောင်အခန်းနံပါတ်300မှာလမ်းဆောင်ကိုနိုင်လိုက်လို့အောင်ပွဲခံနေခဲ့ကငါတို့ရဲ့ပန်းတိုင်ကိုရောက်ဖို့နီးစပ်နေပြီးဒီငါပြားတွေရထားပြီဆိုတော့ Divine Missionary အရွေးခံဖို့စောင့်နေရတော့မှာပဲပြဿနာရှိသေးတယ်သူတို့ကြောင်းနေလို့လေဘာယုတ်ကြီးလဲကွာကြောက်စရာကြီးကတ်တွေယူခဲ့တယ်တကယ်ပွဲခံချင်နေတာပဲမင်းတို့နဲ့တငယ်ချင်းလုပ်ဖို့ပလန်မရှိပေမဲ့အဘစ်စိတ်ကျင်းနေအောင်လို့ဝင်ပွဲခံလိုက်တာဒီကစားပွဲမှာအဘစ်ကိုနိုင်တဲ့သူရှိရင်ငါတက်မယ်နော်တဖက်ရည်ယူအောင်မလားကျေးဇူးအများကြီးတင်ပါတယ်အဘစ်ကမိန်းကလေးတွေဆိုရင်အမျိုးသမီးလို့ခေါ်တဲ့အထိအဲ့ဒီအပိုင်းမှာအားနေတယ်အဘစ်လည်းလစ်သွားခဲ့တယ်မက်ရှ်လုပ်ခဲ့တာတွေအတွက်ခွန်ဆွေးမယ်နော်ကုပတာစားလိုက်ပါမယ်ပြုတ်ကျသွားတော့မြေကြီးနဲ့မထိခင်မှာပဲမက်ရှ်ကဆုတ်စားလိုက်တယ်လက်ဖ်လည်းမုန်းနေကိုအသေးချိန်နေပြီသူဘလို့ရောက်လာတာလဲကွလန်စ်ဒါနဲ့ငါတို့လမ်းမှာလူကွဲသွားတယ်နော်အေးတေးတန်ချခံထားရတဲ့အကောင်နဲ့သွားဆုံတာပဲတိုက်နေတုန်းမှာပဲအဲ့ဒီကောင်ကထွက်ပြေးသွားခဲ့တယ်ကြောက်စရာကြီးအဲ့မှာအကုန်လုံးကပွဲခန့်နေခဲ့ကြတယ်match ဖိတ်တာကိုကြီးစုတင်လို့တတိပေးဆရာရှိတယ်မင်းကို innocent 0ဖွဲ့ကလိုက်နေတယ်သူတို့ကဒီနိုင်ငံရဲ့အစိုးဆုံးဖွဲ့ပဲကျောင်းမှာမက်ချစ်များတဲ့သူတွေကိုလိုက်ရှာနေတာလေသူတို့ကိုကူညီပေးရင်အဘဲရဲ့စွမ်းအားတွေကပိုရလာလိမ့်မယ်အဘဲလည်းသူ့မျက်နှာကတတိယမြင်ကြမ်းကို innocent 0ကြောင်ရလာတာပေါ့တကယ်မြင်သုံးကြောင်ကပိုချောက်ဖို့ကောင်းတယ်အဘဲလည်းဒင်ငါးပြားတွေကိုရှာဖို့အတွက်သူတို့ရဲ့အစွမ်းကိုတုံးနေရတာနည်းနည်းတော့ဆွန့်လွတ်လိုက်ရတာပေါ့ innocent 0ရှာနေတဲ့လူကမင်းနဲ့ပတ်သက်နေလိမ့်မယ်တတိထားနော်သူတို့ပြန်လာလိမ့်မယ်ငါတို့လည်းအပြစ်ပေးခံရနိုင်တယ်ဒါပေမဲ့အဘဲကတော့သူ့မိလို့ကျန်တာစိတ်ရှိတဲ့သူတွေအစည်းနေနိုင်မဲ့ကဘာကိုဖန်တီးပေးချင်ခဲ့ရုံမှာအဲ့ဒါကိုတီးပေးမယ်အဘဲကိုတားပေးလို့ကျေးဇူးပါမင်းဆိုရင်တော့အလုံးအစည်းနေနိုင်မဲ့ကဘာကိုလုံနိုင်မှာပါအကုန်းမယ်နော်မက်ရှအဘဲလည်းမင်းကိုခေါ်လာလို့ sorry နော်ရပါတယ်ငါဘာလို့သူ့ရဲ့အခန်းကိုလိုက်တော့ရတာလဲအခန်းအပြင်မှာတော့ဒီတစ်ခါမူကောင်းမချစ်မတုံးနိုင်ဘူးဆိုတဲ့တသက်ကိုရှာရမယ်ဟာလန်ဆောင်ကဒုတိယအကြံဆုံးအဘစ်ပဲကဘာကြီးပါဖြစ်နေတာလဲကွာအဘဲလည်းရောက်လာပြီဘာလုံနေတာလဲသိပြီစရာဘာလို့လဲဘာရှာလဲဖြီးအောင်လေသူလဲထပြေးသွားခဲ့တယ်ခုနကဘာတွေပြောနေကြတာလဲဟင်အဘစ်လဲစိတ်လုံရှာနေကအခန်းထဲကိုစောက်ပုစီကွက်ရောက်လာပြီးစားပြေးသွားခဲ့တယ်ဖတ်လိုက်တော့အလုံးလန့်သွားကြတယ်နောက်နေ့မက်ချစ်ကောင်စီမှာတော့မက်ရှ်မက်ချစ်မရှိတာကိုဖုံးကွယ်လို့စစ်ဆေးဖို့လုပ်နေကြကမက်ရှ်မင်းမမက်ချစ်မရှိတာကိုလှုပ်ဝှက်ထားတာအပြစ်ရှိတယ်နော်ဖျားသခင်ကလောကကြီးကိုဖန်တီးပေးခဲ့တယ်တခြားဟာတွေထက်ဒီလောကကိုပိုလောက်အောင်ဖန်တီးပေးခဲ့တယ်မက်ချစ်လိုအရာမျိုးတွေပေါ့လှပတဲ့ခပတ်ကိုချင်းချောက်နေတာကမင်းပဲမင်းကပိုးကောင်ပဲနားလေလားဒါပေမဲ့အရာအလုံးကသူ့မသားပြည့်စုံနေတာမဟုတ်ဘူးဆိုရင်ရောဘာပြောတယ် Magic Security Force ကောင်းဆောင် Rice Grand ကဘာပဲဖြစ်ဖြစ်အဓိကကနိုင်ဖို့ပဲလေအဲ့လိုဖြစ်ဖို့ဆိုရင်ယုံကြည်မှုရှိဖို့လိုတယ်မင်းကယောက်ျားကောင်ဖြစ်နိုင်မယ့်အလားအလာရှိတယ် Divine Missionary ကဒီမှာဘာလုပ်နေတာလဲအဲ့ဒါတွေကအရင်မပါဘူးဟုတ်တယ်မလားမို့ကောင်ဟုတ်ဒါပေမဲ့ငါတို့ကစီမင်းထဲမှာနေရတာလေငါတို့သာအကုန်လုံးကိုလိုက်လျောနေရင်အမိတ်ဆိုတာရှိလာမှာမဟုတ်ဘူးဘာလို့ရမလဲဆိုရင်အဲ့လောကကိုမင်းမဲ့ပါလာအောင်လုပ်လိုက်ပေါ့ဒါနဲ့လေတရားဥပဒေဆိုတာကအလောက်ရေးမပါဘူးအရေးကြီးတာကဘသူကအဲ့ဥပဒေကိုချမှတ်လဲဆိုတာပဲဖျောင်းနိုင်ကိုဖန်တီးလိုက်ကအဲ့ဒါကိုမထိပဲနဲ့မင်းကြီးလိုက်ဒီကဘာမှာမချစ်ကရရပဲလေအဲ့ဒါကြောင့်မချစ်တဲ့ပူစမ်းချဲတာကိုပြပေးရမယ်ယောက်ျားဆိုရင်တသက်ပြစမ်းအပြစ်မှာ Divine Missionary တွေလာနေပြီဒီလိုကောင်မျိုးကိုဘာမှချွင်းချက်ထားစရာမလိုဘူးစောက်ဦးထတာပဲမချစ်မရှိတဲ့သူကိုမင်းကြီးခိုင်းနေတယ်ဒါနဲ့မချစ်မရှိပဲနဲ့အဲ့တုတ်ကဘာလုပ်ဖို့လဲ right ကတော့ရက်ဆက်လိုက်ပြီး match လက်တစ်ကွက်ပြလိုက်တာအကုန်ခေါက်သွားကြတယ်わかりました。ဒီလောကရဲ့အမြင်ကိုကျွန်တော်ပြောင်းလဲပေးပါမယ်။အဲ့ဒါဆိုရင်ရပြီလား။男前ナイスガイ。ယုတ်တရက်မက်ရှက်ချီတော့ကိုတဲရီနဲ့ချုပ်ခံလိုက်ရပြီ။တိုက်ခံလိုက်ရတယ်။ဘာကိုဖြစ်ရှင်းလိုက်တာလဲ။ Divine Missionary တွေကဘာလို့ဒီကိုရောက်လာတာလဲ။新格者様。Divine Missionary တွေဖြစ်တဲ့ Renatus Revol, Surara Hesto, Kaldo Gehenna, Akido Tyrone, Sofina Riviana နဲ့
အော်တာမဲတူပဲဖြစ်ကမက်ရှ်ကိုတမဘူရောက်လာကြတာပဲဖြစ်တယ်ငါတို့လိုလူတွေကစိတ်ကန်စားချက်နောက်ကိုလိုက်ပြီးလက်ခံလိုက်ရင်ပြဿနာတွေဖြစ်လာမှာဒါတောင် instant ကြောင်းတော့ကိုတက်လိုက်သေးတယ်အဲ့တော့တည်ခြင်းနဲ့ပြန်ပြီးဆက်ရမယ်ဒါက divine missionary ဒီအလုံးမြတ်ဆန္ဒဆိုတာမင်းတည်ထားလိုက်အဲ့ဒါကိုလက်မခံနိုင်ဘူးငါတို့က innocent zero ပဲအဲ့ချက်တဲ့ကိုငါတို့ပိုင်တယ်ဟာဘာလို့ innocent zero လဲအဲ့ဘဲလေးကတာမန်မဟုတ်ဘူးထင်တယ်ငါပြောတာယုံဒီကိုထဲမှာ magic ကပားကောင်ထည့်ထားတယ်မချစ်ကပားကောင်ဆိုတာကမန္နာတွေကိုစားသုံးပြတဲ့တက်ရှိတွေပဲသူတို့ကိုခွားဖို့ကြိုးစားတဲ့သူကိုပြန်တိုက်ခိုက်ပြီးအဲ့လူကိုလက်ခံကောင်ဖျောက်လို့လို့ရှိတယ်။ဟဲ့အောင်နေဒီကဘာကြီးကငါတို့အပိုင်ပဲငါတို့မချစ်ကောင်စီကိုစစ်ကြညာတယ်ပေါ့ငါမချစ်ကပားကိုဖယ်ပေးမယ်မချစ်ကပားမင်းရဲ့ခန္ဓာကိုယ်ထဲရောက်သွားရင်သာဖောက်မဲ့နေရဖြစ်သွားမှာနော်အဲ့ဒါဆိုရင်ဘသူကဆွဲထုတ်မှာလဲငါလိုဒီတိုင်းပြည်ရဲ့ရုပ်ချောဆုံးနဲ့အတ္တမာဆုံးကပဲလောက်ရတော့မှာပေါ့မက်ကဆွဲနှုတ်လိုက်တော့အကောင်ဝင်သွားပြီးတေးစမ်းအန်ထုတ်လိုက်ကမချစ်ကပားကောင်ကိုလေပူပန်းပုံစံခြိလိုက်တာလားဘာဖြစ်သွားတာလဲဟာဟုတ်တယ်ပစက်နဲ့ချိလိုက်တာပစက်ထဲမှာချိပြီးပြန်ထုတ်လိုက်တယ်ပေါ့သူကနှစ်သားလေးကြနေတာပဲဘိုးတော်ကြီးဘေးကင်းတယ်တော်သေးတာပေါ့လစ်သွားပြီထင်နေတာမင်းကနှစ်သားလေးပဲမင်းကိစ္စမပြီးသေးဘူးဥပဒေကဥပဒေပဲဒါကလောကစီမင်းပဲအဲ့ဒါကြောင့်မင်းကိုတည်တံပေးမယ်မသွားဘူးနော်အဲ့လိုလိုလိုအကျိုးမရှိဘူးသွားဘူးအော်တာကသူ့ရဲ့မက်ချင်းနဲ့မက်ကိုချုပ်တက်ပို့လို့တော့နေအိုမင်းဆန္ဒကအလုံးမြတ်ဆန္ဒဆိုမင်းကိုမေးဖို့မှမလိုတာဥပဒေကိုလိုက်နာပါအဲ့မှာဓာပြန်ရောက်လာပြီး Rames နဲ့ចောင်းကြီးတို့ရောက်လာကြတယ် Wallbet ကျွန်တော်တို့ကိုဘာလို့ဆင့်ခေါ်ရတာလဲမချစ်မရှိတဲ့သူက Instant ចောင်းတော်မှာတက်နေတာကိုဖုံးကွယ်ပေးနေတာတော့နားမလည်ပေးနိုင်ဘူးစင်မင်းနေအတိုင်းအဖြစ်ပေးရုံပဲကို Divine Missionary တွေသူ့ကိုစင်မင်းနေတာချွေဆိုင်ပေးနိုင်မလား Innocent Zero ကတော့ပထမဆုံးအချိန်တတိပေးနေပြီး Match ရှိနေတာကသူတို့ထက်ခွင့်ရေးပိုများနိုင်တယ်လက်ရှိအခြေအနေနဲ့ကသူ့ကိုအဆုံးရှုံးခံလို့မဖြစ်ဘူးចောင်းကြီးက Boss ထင်တယ် Wallbet က Divine Missionary အဟောင်းမဲ့လေသူခြေထိတ်တော့ကဆိုရင် Innocent Zero ကိုရှယ်တီးခဲ့တဲ့တူးတီးတော်သူပေါ့ဒါ5 missionary ရဲ့ခံကြုတ်ဖြစ်လာမယ့်ငါတောင်းလေးစားရတဲ့သူပဲသူပြောတာကိုသိချနာထောင်ဟုတ်လက်မခံနိုင်ပါဘူးစင်းမြင့်ကြောင့်တိုင်းပြည်ကတီတက်နေတာမချစ်မရှိတဲ့သူတွေကိုမျိုးဖြုတ်ရမယ်ဝေါ်လ်ဘတ်လည်းသူ့မှာမချစ်မရှိတာကအမှန်ပဲသူကညံမကောင်းမှုဆိုပေမဲ့လူတွေရဲ့နှလုံးသားကိုပြောင်းလဲပေးနိုင်တဲ့ပါရမီကိုလက်ဆောင်ရထားတဲ့သူပါလူတွေရဲ့အမြင်မှားတွေကိုသူပြောင်းလဲပေးနိုင်မယ်လို့ငါယုံကြည်တယ်အခုထိမချစ်မရှိတဲ့သူတွေကိုသစိမ့်တွေလိုဆက်ဆံလာခဲ့တာပဲလေအတ္တကိုမတရားဆက်ဆံတာလို့ငါတို့ခံစားမိတယ်ငါတို့ရဲ့တန်ဖိုးတွေကငါတို့ရှိတဲ့တမိုင်းပေါ်မှာမူတည်တယ်ငါတို့တံပိုးကိုပြန်လဲတတ်မှတ်ဖို့လုပ်တိုင်းငါတို့လုံးမတရားတာတွေကိုဝင်ခံဖို့တခွန်အားမရှိခဲ့ဘူးအမားတွေကအခုထိမှားနေတော့ပဲဝေါ်လ်ဘတ်ကိုလေးစားပေးမယ်စီမင်းကိုချိုးဖောက်ပြီးဆန်နာတိုင်းလောက်တာကပြောနေတော့ Rames ကငါလဲတောင်းဆိုပါတယ်ငါចောင်းဦးကြီးကိုထောက်ခံတယ် Match ကငါတို့ရဲ့ယုံကြည်မှုနဲ့ထိုက်တန်တယ်လို့တသက်ပြပြပြီလေ Rames မင်းရဲ့ဆန်နာကိုနားလဲတယ်စိတ်ခံစားမှုကြောင့်စီမင်းနေကိုပြောင်းမမရတာဝေါ်လ်ဘတ်ပြောတာမှားပေမဲ့ဒီလိုလောက်တာကိုပြည်သူတွေကလက်ခံမှာမဟုတ်ဘူးပြောနေစရာကိုမလိုဘူးရှင်းပြရမယ်Plus လေငါတို့ရဲ့မချစ်တွေကနှစ်ဖြက်စီကနေကောင်းချီးရထားတာမချစ်မရှိတဲ့သူတွေကအပယ်ခံပဲပေါ့ဘာလို့ဆိုရင်ငါတို့ကမတူဘူးလေဒါပေမဲ့မချစ်မရှိတဲ့ match ကငါ့ကိုကယ်တင်ခဲ့တယ်လေအဲ့တော့စီမင်းနဲ့ချုပ်ဖောက်ရမယ်ဆိုရင်တော့မှငါဝင်ပါမယ် match ကိုစစ်မေးဖို့ကိုရှေ့ဆိုင်ထားပေးစေချင်ပါတယ်ငါရဲ့ဆုံးဖြတ်ချက်ကိုလည်းပြောင်းမှာမဟုတ်ဘူးကောင်းပြီလေ match ကကျွန်တော်ရဲ့သားပေါက်ပဲဖြစ်ရမယ် innocent zero နဲ့တိုက်ခိုက်နိုင်ကြောင်းကိုပြသပေးရမယ်နောက်ပြီးဒီနေ့ရဲ့ divine missionary ဖြစ်လာရမယ်မလုံးနိုင်ရင် shot မယ်လက်ခံရင်တော့စစ်ဆေးတာကိုရှေ့ဆိုင်ပေးမယ်ဟုတ်ကဲ့ပါကျွန်တော်ကចောင်းဦးကြီးရဲ့ဆန္ဒရဲ့လူတိုင်းနဲ့ငင်းချမ်းစွာနေချင်တဲ့ဆန္ဒတွေကိုဖြစ်စည်းဖို့နေမရတော့ဘူး Innocent Zero အဖွဲ့ကိုပါအနိုင်ယူပြစ်မယ်သူစောင့်ထိုးလိုက်တာ Innocent Zero ပါတုံသွားတယ်အဲ့ဒါအကုန်ပဲကွာစောက်ချမ်းကြီးအဖွဲ့နဲ့ကြုံရတော့မှာပေါ့မင်းကမချစ်မတုံနိုင်ဘူးမလား No ပါအဲ့ဒါဆိုရင်လည်းအပြင်ကို rolling ရအောင်အပြင်ရောက်တော့စစ်စင်းနောက်ကိုရွှေ့လိုက်လို့တော်သေးတယ် Blue Fashion တွေကျွေးလာကြမလဲမသိဘူးတော့ရောက်လာပြီအပန်းဖိတယ်ဆိုတာကတိုက်ပွဲပဲmesh ရောက်လာတော့အရင်ကတငယ်ချင်းနေနဲ့အပြင်မသွားဘူးတော့ဘယ် outfit ဝတ်ရမလဲဆိုတာကိုမသိဘူးပူဆိုးနေပြီအဲ့ခောက်သီးတွေနဲ့အထူးထူးမသွားချင်ဘူး lens bar ရောက်လာပြီတော်သေးတာပေါ့ရုပ်ပေါက်လိုက်တာကွာ၃ယောက်ပေါင်းပြီးစောက်ယူထားနေကြလို့ fin လဲစိတ်လေသွားခဲ့တယ်အဲ့နောက်မှာတော့မြို့ထဲမှာရှောက်ပတ်နေကြကကစားပွဲတစ်ခုမှဝင်ကစားကြတယ်အဲ့ကိုလာကောင်ရဲ့နှာရည်ကမှာတော့ဂလီထိုးပြီးမြပြစ်လို့ရတယ်မိုက်တာပေါ့ငါစမ်းကြည့်အောင်မယ် mesh ဂလီထိုးလိုက်တာတော့ရဲ့နှစ်ဖူးကိုမှန်သွားခဲ့တယ်ကြားပါတယ်မင်းကအခုမှစော့ဆော့တာဆိုတော့သူလှုပ်လိုက်တော့ mesh ကိုထိသွားပြီမက်ရှ်လေလက်ကိုပြန်ချုပ်လိုက်ကထထတ်ကြရဲအဲနောက်မှာတော့ Divine Missionary ရွေးချယ်ပွဲကနီးလာပြီဆိုတော့မချစ်တော့ကိုဝယ်ရမယ် Innocent Zero ကြောင့်ဒီနေ့ဆံမိပွဲကပူစောလိမ့်မယ်ဒင်ကားပြားတွေကငါတို့စီမှာရှိတော့ဝင်ဖြေလို့ရတယ်အဲ့ဒါကိုအောင်ရင်တစ်ခုပဲကြံတော့မယ်ငါကတော့မင်းကိုရှော့ပေးမှာမဟုတ်ဘူးနော်မက်ရှ်ကဲဆိုင်ကိုရောက်ပြီအထဲမှာတော့မချစ်တို့တွေအများကြီးရှိနေပြီဆိုင်မရှင်ကလာကြိုတယ်ဒီဆိုင်ကရှယ်ပဲကွာ Finn လည်းမော်ဆာဝိုင်းထဲကိုဝင်လိုက်ပြီးမချစ်ကိုတုံးလိုက်တော့ဒုက္ခသူစီကိုရောက်လာခဲ့တယ်ဒုတ်တန်ကမချစ်ကိုထုတ်ပေးတဲ့ပစ္စည်းပဲပြောရရင်မော်ဆရာရဲ့မချစ်ကိုတိုးချဲ့ပေးတဲ့ပစ္စည်းပေါ့ကိုနဲ့ကိုက်ညီတဲ့ဒုတ်ကမချစ်ဆွမ်းကိုတိုးမြင့်ပေးတယ်လန့်စ်လည်းမချစ်တက်ကိုထုတ်လိုက်တော့ဒုတ်ရောက်လာပြီမြင်းနှောင်ရှိတဲ့သူတွေအတွက်အဲ့ဒုတ်ကအကောင်းဆုံးထဲမှာပါတယ်မိုက်တယ်ကွာမင်းရောမရှူတော့ဘူးလားကြည့်ရတာပေါ့မက်ရှ်လည်းရက်နေတော့ဟိုကဒုတ်ရောအဲ့ဒုတ်ကဆိုင်မှာရှိနေတာနှစ်ချုံနေပြီ
လေလို့ဘသူမှမနိုင်ဘူးလေအဲ့တုတ်အောက်ကနေနေရည်စင်နေပန်းထွက်တယ်တဲ့အဲ့ရှင်နေဆိုရင်ရှယ်မိုင်းတဲ့ဒုတ်တွေကိုလုတ်လို့ရတယ်အဲ့ဒါကပုံမြင်လေးပေါ့ကွယ်အဲ့တုတ်ကိုဘဲခွန်အားနဲ့ဗမက်ချစ်မျိုးကမှကြွအောင်မမနိုင်ကြဘူးလေဘိုးတော်ကြီးအဲ့လိုပြောနေလေဟမ်ဘာလားဟာမက်မလိုက်တာနေရည်စင်နေမှာပန်းထွက်လာပြီးကားယူလိုက်ပြီနော်ဦးမိုင်ဗုဒ္ဓကျေးဇူးပါကွာသူ့ပေါ်တာတွေလည်းတောင်းချိနေကြတယ်အဲ့နမှာတော့လီမွန်တို့ရောက်လာပြီဟုတ်ပြီပျော်ကြရအောင်တစ်ဖွဲ့လုံးပျော်ရွှင်နေခဲ့ကြတယ်ညနေရောက်တော့မောနေကြကကျောင်းသားဘွားကပျော်စရာကြီးပဲပျော်စရာကြီးအရင်ကတငယ်ချင်းတွေနဲ့ရှောက်မလဲဘူးဘူးနောက်လဲထက်လဲရအောင်ဒါပေါ်ကနောက်တစ်ခါကြရင်ငါညီမလေးနဲ့လဲကြမယ်နောက်နေ့မှာတော့ခဏခုပဲမတ်လဲမနေ့ညကအင်ပြန်ချင်းတဲ့အကြောင်းကိုပြောတော့ Rains ကတုတ်လွတ်လိုက်လို့မသွားတော့ဘူးလို့ပြောလိုက်ရပြီမဲ့ Landstone ကိုတော့အင်ပြန်မယ်လို့ပြောလိုက်တယ်မရှလဲအင်ပြန်ရောက်တော့ Recro ကလွမ်းတဲ့နေပြီ Isabella ဟုတ်အဲ့မှာသူတငယ်ချင်းတွေရောက်လာတော့ Recro လည်းပျော်နေကအဘကမတ်ကိုလူလောကနဲ့မထိတွေ့ခိုင်းခဲ့ဘူးလေကျွန်တော်တို့ကတငယ်ချင်းတွေမကတော့ဘူးဗိမ်ဘက်ပါဖြစ်နေလို့တာကြည့်လို့ပဲခေါ်တယ်သူ့မှာဗိမ်ဘက်တောင်ရှိနေပြီပဲသမီးကမတ်ရဲ့အနာကဇနီးလောင်းလေးပါစော်ပါရနေပြီလားဟာလက်တော့မထိရသေးပါဘူးဒီဝကီလေးကိုလက်ခံပေးပါ Lance လည်းလက်ဆောင်ပေးလိုက်တော့ဘသူကြီးလဲကျွန်တော်ရဲ့ညီမလေးပါအိမ်မှာတောင်းကျမ်းနေကြကတကယ်မြောက်လွဲကြော်တွေပဲမင်းလဲပင်မန်းနေရောပေါ့ဟုတ်ငါကမက်ကိုအပြစ်မလွတ်ဘူးသေးဘူးလေဒီလိုတငယ်ချင်းတွေရလာလိမ့်မယ်လို့လည်းမထင်ခဲ့ဘူးဒီလိုမျိုးအမြဲတမ်းဖြစ်နေစေချင်တယ်ဖြစ်မှာပါတစ်ဖက်မှာတော့အော်တာမက်လဲကျောင်းဦးကြီးကအသက်ကြီးပြီဆိုတော့ခေါင်းသိပ်မတုံးနိုင်တော့ဘူးလေငါတို့ဒီပြဿနာကိုမကြည့်အောင်တားရမယ် Divine Vision Net တွေစာမီးပွဲမှာသူမပါတော့ဘူးဆိုရင်ရောအော်ကာအဆောင်ရက်ဆရာကြီးမာဂရက်တိုမက်ခရွန် Divine Missionary ကြီးကဒုက္ခကိုကူညီလာတောင်းနေပါလားဒါပေမဲ့ငါကသူများခိုင်းတာကိုမလုပ်ဘူးလေငါ Q စိုက်တာဆိုလို့စစ်လို့ရှားစရာပဲရှိတယ်မက်ကလန်ဆောင်ရက်ဆရာကြီးဖြစ်တဲ့အဘဲကိုတောင်းနိုင်ယူခဲ့တာပဲဆိုးလို့လေအဲ့နာတော့မချစ်မပါပဲလုပ်ခဲ့တာနော်မူကောင်းကိုရှက်ကျုံနိုင်စမ်းပါမာဂရက်တို့လည်းပီယန်နိုကိုတီးတော့တယ်ရွေဦးကိုရောက်လာပြီပဲအဲ့နောက်မှာတော့သူတို့လည်းမက်ကိုတီးဖို့သွားနေကအဘဲကိုမချစ်မပါပဲနိုင်တာနဲ့ငါကလွတ်ထားမယ်လို့ထင်နေတာလားသူ့နာမည်ကဘာလဲမက်ပါဟုတ်တယ်မက်ပဲအဲ့မှာဓာမိုးရွာလာလို့ရှောင်နေရကအခုတော့တတ်တော်ဆောင်မှာဖြစ်နေပြီလားလမ်းကြောင့်ဝင်လာတာလေခွေးဥတန်တွေကြားလိုက်ရလို့အမလီစော်ကိန်းဖြစ်တဲ့ Divine Visionary Rams Aims ပါလားအစ္စတန်ဘောကျောင်းတော်မှာအဆောင်တစ်ခုစီကိုအဆောင်မှုတယောက်စီကအုပ်ချုပ်ပြီးသူတို့တွေကတော့လင်းအဆောင်မှာဆိုရင်တော့ Abel Walker Elder မှာဆိုရင် Rain Aims နဲ့ Oka မှာဆိုရင် Margaret တို့ Macron တို့ပဲဖြစ်ကသူတို့တွေမှာ Divine Visionary ရဲ့စွန့်ရည်တွေရှိကြတယ်လွန်ခဲ့တဲ့နှစ်တွေတုန်းကအလဲတန်းចောင်းသားတွေရဲ့မှော်ပြိုင်ပွဲတစ်ခုမှာတော့အသက်9နှစ်ပဲရှိသေးတဲ့ Margaret တို့ Macron ကကျန်တဲ့ចောင်းသားတွေအကုန်လုံးကိုအနိုင်ယူနိုင်ခဲ့တယ်။ Margaret တို့လည်း Rain Aims ပါလား။ Match တင်မကတော့ပဲ Divine Missionary နဲ့ပါတီးရတော့မှလား။ Piano ထုတ်တီးလိုက်တယ်။အချစ်ပေါ်တဲ့စောင်းရည်ပါလား။စင်မတော့လာဘူးထင်တယ်။မော်ဆရာတိုင်းက Divine Missionary ဖြစ်ချင်တာမဟုတ်ဘူးနော်။ Divine Missionary ဆိုတာစိုင်းဘုတ်ပဲ။အာနာယူတဲ့မင်းနဲ့စွန်းအားကလွဲပြီးကျန်တာကိုစိတ်ဝင်စားနေငါဆိုရင်ဘယ်သူကပူချမ်းမလဲ။နှစ်ယောက်သားစတိုက်ကြတယ်။ Sounds Partisan Shiba Sounds Partisan မာကရတူလက်တစ်ခွက်ပြလိုက်ပြီးငါကတော့ရွတ်တာနဲ့ပတ်ကွဲသွားမှာနော်။ငါကဘာလို့စိတ်လို့ရှားတာကိုကြိုက်လဲသိလား။အချစ်အကစားအမှုပညာတာမန်ဘွားမှာနေထိုင်ဖို့အတွက်အဲ့ဒါတွေမလိုအပ်ဘူး။အဲ့ဒါဆိုရင်ဘာလို့အဲ့ဒါတွေကိုရှာနေကြတာလဲ။ရှင်းပါတယ်။ပြင်းစရာကောင်းတဲ့ဘွားမှာမရှင်းတန်းခြင်းလိုပဲလေ။ငါတို့ကအဲ့ဒီအရာတွေကြောင့်အသက်ရှင်တန်နေတာ။နေကသူများကိစ္စတွေကိုဝင်ရှုပ်နေတာပဲ။ပြင်းစရာကောင်းလိုက်တာ။နေကငါရဲ့ဆန္ဒကိုဖြစ်စည်းပေးမယ်လို့မတွေးခဲ့ဘူးဘူး။လစ်လိုက်တော့ငါမက်ကိုတော့တွေးရအောင်မယ်။မင်းသိလား။အဲ့ဘဲလေးကငါကိုမက်ချစ်မရှိဘဲနဲ့ Divine Visionary ဖြစ်လာလိမ့်မယ်လို့ပြောတဲ့အထိစောက်ခွက်ပြောင်တာပဲ။တဖက်မှာတော့ match တို့လည်း monopoly ကစားနေကြတယ်။ဒေါကတော့ငွေငါးတန်းရှုံသွားလို့စိတ်ညစ်နေကလင်မွန်ကတော့ထောက်ကြသွားလို့ပောက်ကွဲနေပြီး Lance လည်းသူညမအိမ်ကိုဆော့ခေါ်လာလို့အဆက်ကိုပြန်သွားလိုက်ရတယ်။ Finn ကတော့ငွေတရာရက်လို့စိတ်အေးသွားပြီး match ကတော့မချစ်မတုံးနိုင်လို့ခင်းရှုံသွားက game over ရဲ့လား။ဟာတာပါကွာ။အကုန်လုံးလည်းပောက်ကွဲနေကြက Finn တယောက်ပဲတည်ငြိမ်နေခဲ့တယ်။ကျောင်းမှာတော့ Margaret တို့တိုက်ပွဲကို Nare ကစိတ်ပူနေပြီးဒါနဲ့အမှတ်တွေရဲ့အကြောင်းကိုသိလား။အမှတ်များရင်မချစ်စွန်းအားများတာမလား။အမှန်ပဲ။ဒီကြောင်မှဆိုရင်အမှန်တကြောင်ရှိတဲ့သူတွေကများပြီမဲ့၃ကြောင်ရှိတဲ့လူကနည်းတယ်။အမှန်တကြောင်ရှိတဲ့သူတွေကပါရမီရှင်တွေဆိုရင်၃ကြောင်ရှိတဲ့သူကဘုရားသခင်ရဲ့အရွေးချယ်ခံပဲ။အမှတ်၃ကြောင်ရှိတဲ့အတတ်ငယ်ဆုံးမှော်ဆရာက Rain Aims ပဲ။အမှတ်တွေကဘလို့ကွာတာလဲ။မြင်းတစ်ကြောင်က၃ကြောင်ထပ်ပူချမ်းမှာကပြောစရာတောင်မလိုတော့ဘူး။
သူတို့မော်ဒုတ်တန်ရဲ့အစွမ်းအစစ်မှန်ကိုနှူထစေနိုင်တယ်ပြောရရင်ဖျားသခင်ရဲ့စွမ်းအားကိုစင့်ခေါ်နိုင်တာပဲမက်ကဂိမ်းထက်ဆော့တာရှုံးသွားပြန်လို့အပြင်ခဏသွားအောင်မယ်သူ့ပေါ်လာလေလေမက်ကိုတနာနေကြတယ်မက်ကတော့အဝေးကိုထွက်ပြေးသွားပြီးဒီခရင်ပတ်မုံကိုတော့အလုံးရှိမှစပြလို့မဖြစ်ဘူးသူလည်းအတန်ကြားလို့လက်ကြည့်လိုက်တာရိမ်စတိုးကိုတွေ့သွားတယ်Rims ကတော့သူ့ရဲ့အစွမ်းကြီးကိုထုတ်သုံးလိုက်ပြီးနောက်တက်အမှတ်တချောင်းပေါ်လာကအချတရဲ့အိမ်မက်ကိုဆက်ရှောက်နိုင်ဖို့ငါကူညီပေးမယ်။မာဂရက်တို့လည်းငါခွေးဖြစ်ပြီးတုံချောင်းဆိုတော့ရှက်ချမ်းမှာပဲ။ကိုနဲ့ရွှေတူတယောက်ကိုအဲ့ဒီအစင်းနဲ့တွေ့ရတာဆိုတော့ငါကံကောင်းတာပဲ။သူ့ဘလို့ပဲလှုပ်လို့ငါကိုမနိုင်ပါဘူး။ကြောင်ကိစ္စကိုစိတ်ဝင်စားတဲ့မင်းကဒီကူရောက်လာတယ်ဆိုတော့မင်းကိုအော်တိုမက်တီကခိုင်းလိုက်တာမလား။မင်းကိုတိုက်ပွဲလုပ်တဲ့ match ကမချစ်ကိုမတုံးနိုင်ဘူး။ဒီလောကမှာကမချစ်မရှိရင်အခွင့်အရေးမရှိဘူး။ပုံမှန်လူဆိုရင်မချစ်တုံးနိုင်တဲ့သူကိုမနာလို့ဖြစ်မယ်။လူဖွဲ့စည်းကိုအပြစ်တင်မယ်။ဒါပေမဲ့ match ကတော့မတူဘူး။သူကသူ့ရဲ့ကံချမှာတော့တိုက်ခိုက်နေတာ။မင်းတို့ပစုံအောင်နောက်တဲ့ကောင်ကဘယ်နာလဲမလဲ။အရန်ကြီးပြောနေတာပဲနော်။ဒါပေမဲ့ဂျူးမဆိုင်ဘူး။အမှတ်တုံးချန်းကိုတော့မကြောက်ပါလား။သူက Divine Missionary မဖြစ်ချင်ဘူးဆိုပြီးအဆောင်ကလူတွေကိုကွိုင်နေပေးလိုက်သေးတယ်ဆိုပေမဲ့မနေ့က Senior တွေစီကနေကွိုင်ဆယ်ခုတောင်ရခဲ့တယ်လေ။ဒါက Margaret to Macron ရဲ့အစွမ်းနေပဲ။မာဂရက်တို့လည်းစတိုက်ကဆောင်းဇ်အော်ကက်စထရာပွဲသိမ့်ပြီပဲရိမ်စ်ကတော့သူ့ရဲ့အစွမ်းနဲ့တားလိုက်ပြီး RS ကိုဆင့်ခေါ်လိုက်တယ်ငါရဲ့အစွမ်းကပျောက်သွားပါလားဒုဗာပုံပြောင်းသွားတယ်ဒါကဆော့ဂိမ်းပဲဆာမွန်ဇ် RS ဆော့ဒိုကိန်းဘလက်ခ်ပါလ်ချီဇာရိမ်စ်ကတိုက်လိုက်လို့ကလိုက်ပြီးမဲ့အသေးတီးခံလိုက်ရတယ်။ပွဲပြီးသွားတော့မက်လျှောက်လာပြီးကျေးဇူးပါ။ဘာလဲ။ငါကယုံလေးတွေနဲ့စောင့်နေတာ။အကိုကယုံချစ်သူပဲ။ဆာမေးဘွဲကနီးနေပြီးငါကလူတွေကိုအောင်းပေးတတ်ဘူး။မင်းကစိန်ခေါ်မှုကြီးကြုံနေရပြီ။မင်းရှုံးရင်လစ်မှာနော်။အဲ့ဒါကြောင့်နိုင်အောင်လုပ်။ဟုတ်။မာဂရက်တို့လည်းတန်ရန်ရသွားကတုံချောင်းဆိုတာဒါကိုတာမန်ခါရာနဲ့တောင်သူ့ရဲ့အစွမ်းနဲ့အများကြီးတုံးအောင်လုပ်လိုက်နိုင်တယ်။ငါလည်းသူ့လိုတုံးလို့ရပြီးမဲ့သူတို့လေးတွေဘေးကင်းဖို့ကအရေးကြီးတယ်။ Sorry နော်။ရပါတယ်။အကောင်းဆုံးဆိုတာကိုနောက်ဆုံးမှတုံးရမယ်တဲ့။ကျောင်းမှာတော့ဖင်လဲကွိုင်းလေးကိုကြည့်နေပြီဒါကလျန်ဆောင်ကရထားတဲ့ဟာတွေတုံပြပေးမယ်နော်ငါမလုံနိုင်ဘူးဟာဒေါကတော့စိတ်လုံရှာနေပြီးအိမ်မရပဲဖြစ်နေခဲ့ကလန့်စ်လဲစိတ်လုံရှာနေခဲ့တယ်မက်ကတော့သူ့ရဲ့အဖေနဲ့အတူရှိနေခဲ့ပြီးရက်ဂရိုလဲမက်မချင်းမတုံနိုင်တာကိုကျောင်းကလူတွေတီးသွားလို့စိတ်မကောင်းဖြစ်နေခဲ့ပေမဲ့မက်ကတော့ကျွန်တော်ကိုအရန်ကျူးဆိုက်ပေးတဲ့အဖိုးရှိနေတာပဲကျောင်းတက်ပြီးတငယ်ချင်းတွေလဲရခဲ့တယ်လေခရင်ပတ်တွေလဲအများကြီးစားခဲ့ရလို့ကျွန်တော်ပြောတယ်ကျေးဇူးပါအဖိုး Divine Missionary ဖြစ်လာဖို့ဆိုရင်ပထမအဆင့်ကကွိုင်နီကိုစုဆောင်းရပြီးဒုတိယအဆင့်ကတော့ Divine Missionary ဖြစ်လာနိုင်မဲ့သူတွေကိုရွေးချယ်ခြင်းနဲ့တတိယအဆင့်ကတော့ Divine Missionary ရွေးချယ်တာတို့ပဲဖြစ်တယ်။ဒုတိယအဆင့်ကတော့ကွိုင်၅ပြားရှိရင်ဝင်ပြိုင်လို့ရမှာပဲဖြစ်ပေမဲ့ Innocent Zero ကြောင့်စာမေးပွဲရက်ရွှေ့လိုက်ရလို့၃ပြားပဲလိုအပ်တော့တယ်။ Divine Missionary ရွေးချယ်ပွဲကိုကွိုင်၃ပြားရှိသူတွေဝင်ပြိုင်ကြကမာဂရက်တို့ပါဝင်ပြိုင်နေပါလားဟ။ကွိုင်အများဆုံးရှိတဲ့ match လဲပြန်ပွဲဝင်ဖို့လာနေပြီး Automedial နဲ့တူတယ်မင်းကစနစ်ကိုနှောက်ယှက်နေလို့လူမဟုတ်ဘူးငါရှိနေတဲ့၍မင်းကိုဘယ်သူမှအတိမတ်မပြုစေရဘူးမက်လည်းစူးစားထားအင်းစေးပါဂျေစုပါကေဗင်ထမ်သူရဲ့ကြွက်သားရည်နဲ့စကားပြောပြီးဆောက်ခတ်ပြောင်းလိုက်တယ်ခမ ्या ကိုပါအနိုင်ယူပြစ်မယ်မက်လည်းပြန်ပွဲထက်ကိုဝင်လာပြီးတခြားသူတွေကတော့မက်မချင်းမတုံနိုင်လို့ဝိုင်းပလိမ့်နေကြတယ်မက်ကိုအဘယ်တို့ကပါအပီပိုးရောက်နေကြပြီးဖင်လည်းမက်ကကွိုင်နေကိုစူပြီးရောက်လာတာသူရဲ့ဘွားကတော့စမီးပွဲပေါ်မူတည်နေပြီးမက်စိတ်မပူနဲ့အင်းပြန်ခြင်းနဲ့အဆောင်သုံးခုကလူတွေလည်းဝင်ပြိုင်မှုအသင့်ဖြစ်နေကြပြီးဂိမ်းကတော့ဖတ်ထားတဲ့တက်ကိုရှာပြီးထွက်ပြေးရမှာပဲဖြစ်ကစိတ်သုံးကောင်ရဲ့အမဲလိုက်တာပါခံရမှာဖြစ်လို့ဖင်လဲကြောက်နေခဲ့တယ်။ Divine Missionary စကားတင်ယူချက်ပွဲကိုဒက်တာဖန်ရဲ့အမဲလိုက်ပွဲလို့တီးကြတယ်။တက်ကိုတလင်းငါးရဲ့ဘိုက်ထဲကလေအိတ်ထဲမှာဖွက်ထားပြီးပွဲကနေလွတ်မြောက်ဖို့ဆိုရင်ဘောလုံးကိုဖောက်ပြီးတက်ကိုယူရမှာပဲဖြစ်ကအဲ့ချိန်မှာလည်းစိတ်သုံးကောင်ကဒုက္ခပေးဦးမှာပဲဖြစ်တယ်။ပေါ်မှန်တွေကနေပွဲကိုတိုက်ရင်ဆက်ပေးမှာဖြစ်ပြီးအလုံးစင်းတဲ့ဖြစ်ပြီလား။ဖင်ကတော့ငိုနေခဲ့တယ်။ကစားသမားတွေလည်းဂိမ်းနဲ့ကိုရောက်သွားကြပြီးအိမ်ပြန်ချင်တယ်လို့လျန်ဆောင်ကဘဲလဲစိတ်နဲ့တူလို့ပြန်လိုက်ခိုက်လိုက်ပြီမဲ့သူပဲလစ်သွားလို့ပြန်ဘွက်ကနဲ့ထုတ်ခံလိုက်ရတယ်။တယောက်တော့ထွက်လာပြီးစက်တယောက်ပဲကျန်တော့တယ်။မတ်လဲငါတို့ရဲ့မတ်ချင်တဲ့ဂျန်သူစီကနေဘလို့လို့မြအောင်လုံးမလဲဆိုတာကိုစစ်ဆေးချင်နေတာပဲ။ဟုတ်တာပေါ့စစ်ကြီးတွေကတိုက်ခိုက်မှုကိုခံနိုင်ရင်ရှိတယ်။သူတို့ကစာမေးပွဲမှာတုံးဖို့အတွက်မတ်ချင်နဲ့ပြုတ်လောက်ထားတာ။ကိုယ့်ရဲ့အစွမ်းနဲ့ဂျန်သူကိုမနိုင်တော့ရင်ထွက်ပြေးတာကအကောင်ဆုံးနည်းပြုဟာပဲ။ဒီစာမေးပွဲကပြည့်ရတဲ့အချိန်ဒီမှာဘလောက်လုံးနိုင်မလဲဆိုတာကိုစစ်ဆေးတာပဲ။စောက်တလွဲတွေပါကွာ။ဒီเจ้าကဂျင်းထက်နေတာပဲ။ဒီနေ့ခြံထိတ်တွေကပိတ်ချက်ပဲမနေ့တုန်းက Rain Aims နဲ့များကွာပါကဲပြည်လိုက်ကြစို့ match ကတော့စိတ်ကိုထိုးလိုက်တာမှောက်သွားတယ်ပွဲကြီးပြိသက်တွေပါခောက်သွားပြီစိတ်ကြီးကတစ်ချက်တည်းနဲ့မှောက်သွားတယ်တဲ့ငါတော့ဘာမှမလုပ်နိုင်ခဲ့တာကိုဒီဘဲကစောက်ချမ်းကြီးပဲ Data Fan ကပြန်ထလာကသူတို့ကတရှိတွေမဟုတ်လို့ထိခိုက်မှုတွေကိုတစ်ချက်ပြန်လဲကူးသားနိုင်လို့ယူဆိုင်နော်အတဆိုရင်လဲပြေးပြီတော့ကဘယ်နှမ်းမှလဲကွာရုတ်တရက် match ကသေးသွားပြီမက်ကဂိုင်းရဲ့မချစ်နဲ့တီးလိုက်တာလေဒီဘက်ကိုလာခဲ့စိတ်တွေကနားပါတယ်ပြန်ကြည့်ပေးလိုက်ပြီးဂိုင်းရဲ့မချစ်ကဖယ်ရကူမစိုးတုံနိုင်ချက်နိုင်တယ်လေစာမေးပွဲမှာကူညီပေးလို့ကျေးဇူးပါအေးစေးပေါ့ငါတို့နှစ်ယောက်လက်တွဲမဲ့ဆိုရင်ပိုကောင်းအောင်လုပ်နိုင်မှာပေါ့ငါတို့တွေပူးပေါင်းပြီးစာမေးပွဲကိုအအောင်ဖြေကြမယ်နော်အကူကကျွန်တော်ကိုကယ်လိုက်တာပဲမင်းကသဘောကောင်းတာပဲ
တော့ကစိတ်တွေနားမှာပဲရှိနိုင်နေသူတို့ကငါတို့ရဲ့အခြေအနေကံတွေနိုင်စွမ်းကိုကြည့်ချင်နေတာဆိုပေမဲ့အဖြစ်ရှာနိုင်အောင်လို့လုပ်ပေးထားမှာပါဟာလစ်သွားပြီလားဟာတောင်းပန်ပါတယ်နားမလည်တော့လို့ပါငါတို့တွေစိတ်တွေနောက်ကိုလိုက်ရမယ်โอเคနှစ်ယောက်သားစိတ်မတွေ့အောင်လို့သွားနေပြီဘီကင်းမီတော်ရှိလို့စိတ်တွေစောင့်နေတာကိုအောက်ကဟာကပြောင်းလာပေါက်အောင်မှုတ်လိုက်မယ်လေနေအောင်ဟာထိလိုက်လို့အတန်ထွက်သွားပြီစိတ်လိုက်လို့ထပြေးရပြန်တယ်မင်းကခောက်သီးလား sorry ပါပြန်ကိုထိတာနဲ့အတန်ထွက်လာမှာအဲ့ဒီချိန်ကျရင်စိတ်ကြီးတွေကမင်းရဲ့နှက်ကိုလိုက်လာလိမ့်မယ်ငါရဲ့မက်ချီကအရွယ်စားပြောင်းနိုင်တယ်ဒါနဲ့လီကိုဘယ်လိုထက်ရမှာလဲဘောလုံးကိုပဲဖောက်လိုက်မယ်လေဘောလုံးကိုဖောက်လိုက်တော့ထိလိုက်တာနဲ့အတန်မြည်သွားလို့ထပြေးရပြန်တယ်ဒီတိုင်းဆိုရင်တော့တော့ကိုရှူလို့မရဘူးပြန်ကိုဖျက်ဆီးလိုက်ရင်တော့ကျလာမယ်ထင်တယ်ဖျက်ဆီးလိုက်ပြီမဲ့လေတော့ကကြောက်မလာတဲ့အပြင်လေတောင်ရောမသွားဘူးတော့ကမက်ချီအစွမ်းနဲ့လီဘောပြတ်နေတာလားအတဆိုရင်လီမုတ်ထက်မှာပဲရတော့မယ်ဘလိုလို့ရပါမလဲမတ်ရှ်လည်းအကြံပေါ်သွားခဲ့တယ်မတ်ရှ်လည်းဘောလုံးကိုကြီးအောင်လုပ်လိုက်ပြီမတ်ရှ်ကတော့တကွပြဖို့လုပ်နေကပရိသတ်တွေလည်းခောက်သွားကြတယ်မတ်ရှ်လည်းဘရိတန်စ်ကပြီးဘောလုံးကိုဖောက်ပြလိုက်တော့အကုန်လုံးစောင့်သွားခဲ့ကြတယ်ပထမဆုံးတော့ကိုရပြီကွာအောင်ဝဲခံလိုက်ကြတယ်တဖက်မှာတော့ဒေါ်လဲတောက်ရသွားလို့ပြေးနေရကမလုတ်ပါနဲ့ကြောက်ပါပြီဒေါ်လာတော့ကောမင်းတိလဲနေတာဆိုတော့ငါကူညီပေးရမှာပေါ့လန်စလဲတောက်ကိုရသွားကတခြားသူတွေလည်းတောက်ရသွားကြတယ်မတ်ရှ်လဲတောက်ယူလိုက်ပါကိုကြီးကိုကြီးကြောင့်သာတောက်ရလာလို့ယူထားလိုက်ပါဟာမင်းကတကယ်လူကောင်းလေးပဲမင်းမဲယူထားလိုက်တော့ဖက်ပေါက်ကဒီဘက်မှာအဆင့်ခွဲတဲ့နေရာမှာအချင်းကိုပါထက်တွေ့တယ်တဲ့တကယ်တော့ရမ်စီကဒီမင်းရဲ့အကြောင်းနေကြထားတယ်မင်းစိတ်ထားကောက်မှမသိခဲ့ဘူးတောက်ယူနီကိုတိပြီမလို့ကျန်တာကိုငါပဲဆက်လုပ်လိုက်မယ်မတ်ရှ်ငါကတမချောင်ဟန်ဆောင်နေတာငါကမင်းလိုလူမျိုးအတွက်တကုတ်ကုတ်လုပ်ပေးချင်နေခဲ့တာစီနီယာရဲ့ဂုဏ်သိက္ခာမချအောင်လုပ်ပေးရမှာကဂျူနီယာရဲ့တာဝန်ပဲကျေးဇူးပါလို့ပြောပြီးထွက်သွားခဲ့တယ်ရုတ်တရက်မတ်စ်လည်းတိုက်ခံလိုက်ရကငါထင်သားပဲအော်ကာရဲ့ကာရာပါချိုလော်ယန်ငါစီနီယာပီသားရဲ့လားရမ်စ်စိန်လိုက်လေကွင်းထဲမှာတော့တောက်ရထားတဲ့လူတွေပြန်ရောက်နေပြီအဲ့မှာမတ်ရှ်ထွက်လာတော့ငါရဲ့မတ်ချင်နဲ့ဘောလုံးကဟောက်နေတာပဲကျောင်းနေရှင်နဲ့မှောက်သွားခဲ့တယ်။မင်းမချစ်မရှိဘဲနဲ့ဘလုံးကိုဖောက်လိုက်တာကိုလေးစားတယ်။အကိုကြီးကုညီပေးလို့ပါ။သူဘာလို့ငါ့ကိုတော့ပေးလိုက်တာလဲ။ကိုရောက်ပဲနောက်တစ်ဆင့်တက်နိုင်မှာနော်။နောက်ဆုံးရောက်လာတာဘသူများလဲ။မတ်ထွက်လာပြီးမဲ့လဲကျသွားခဲ့ကနောက်ဆုံးတယောက်ကအော်ဂါအဆောင်ရဲ့ခါရပါချိုလော်ယန်ပဲ။အရန်လောက်လိုက်လို့မတ်ဒန်ယာရနေတာကိုနင်းလိုက်ပြီးဝီးတဲ့ကောင်တွေကိုမလိုအပ်ဘူး။အဲ့တော့သူတို့ကိုဘာပဲလုပ်လို့ကိစ္စမရှိဘူး။ဘာလုပ်တာလဲ။ဒီထက်လွန်လာရင်နာမယ်နော်။ဘာဖြစ်လဲ။ငါလုပ်ချင်တာလုပ်မှာပေါ့။ခြေတောက်လိုက်အောင်နော်ရေကိုယူပြီးမတ်ကိုပတ်လိုက်ကပါဇက်ပိတ်ထားစမ်းမတ်ကတော့ပရိုတိန်းပုံမှာထည့်လိုက်ပြီးရှေ့တောက်လိုက်တယ်ကြီးနေတဲ့လူတွေပါခောက်သွားပြီးသုံးနာရီထိုးပြီးဆိုတော့ပရိုတိန်းတောက်ရတော့မှာမို့လို့ပါသူကမှကြလာတဲ့ရှင်နဲ့ပရိုတိန်းထောက်တောက်လိုက်တာကတမျိုးလေးပဲကာရာပါချိုလော်ယန်ကလန့်စ်လိုမျိုးဒီနေ့ရဲ့အတော်ဆုံးကြောင့်တစ်ယောက်ပဲမတ်လည်းမင်းကလူတိုင်းကိုအားနေတဲ့ကောင်လို့ပြောတယ်နော်ငါတော့ငါထက်ပူကျန်တဲ့ကောင်ကိုမတွေ့ဘူးသေးဘူးဘာပြောတယ်တမာတာရဲ့တမတ်ချက်ကမတူညီကြဘူးလေဒါနဲ့တမာတာကဘာလဲနှစ်ယောက်သားအချင်းချင်းစုံနေကြပြီနေအောင်စာမေးပွဲမှာပဲတိုက်ခိုက်ကြပေါက်လာနောက်တစ်ခုစစ်ဆေးမယ်နောက်တစ်ခုကတော့ခရစ်စတီပေါ်လာပြီအင်ကြီးရောင်တွေပါပြောင်းသွားကြတယ်ဘူဘ်ရဲ့အရောက変わったတတင်းမှာ3ယောက်ပါတယ်6ယောက်ဆိုတော့3ဖက်ရှိမှာပါတခြားအဖက်ရဲ့ခရစ်စတီကိုဖျက်ဆီးရမှာပဲဖြစ်ကကိုတင်းရဲ့ဟာဖျက်ဆီးသွားရင်တော့ရှုံးမှာပဲဖြစ်တယ်မတ်နားမလဲလို့ငါတငယ်ချင်းခေါင်းနှောက်နေပြီတခြားရှင်းပြစမ်းသူများရဲ့ပစ္စည်းကိုလိုက်ခွဲယုံမယ်တဲ့ဟုတ်တယ်တီးလိုက်ရအောင်ဒါနဲ့လန့်စ်ကတခြားအသင်းကိုရှောင်းနေတော့ဘယ်လိုလုပ်မလဲကွာအဲ့မှာခရစ်စတီတီကြလာပြီဒါကအသက်ပဲတစ်ဖက်လုံးရဲ့ဟာတွေဖြစ်စည်းခံလိုက်ရရင်လစ်ပြီးတွင်းနေတော့မတ်ရှစ်ဟာကြကွဲသွားပြီးချော်ကြသွားတာဒေါ်ရှိပါသေးတယ်လေသူ့ဘာထက်ကွဲသွားပြီးတကယ်ချောတယ်ဟာကျင်းတည်နေပြီငါဟာဘာကွဲရင်တော့လစ်ပြီးပဲငါတို့မင်းရဲ့ခရစ်စတီကိုကောက်ွယ်ပေးမယ်ဟုတ်သားပဲငါတငယ်ချင်းတွေကောက်ွယ်ပေးရင် AC ပဲဒါနဲ့ဘာလို့ပြောနေကြတာလဲအချိန်ကြပြီဆိုရင်တော့စလိုက်ရအောင်ပွဲစပြီးကူထဲမှာတော့ခုနကပွဲလို့ပဲလူတွေကွဲနေမှာနော်ဘယ်အသင်းကနောက်တစ်ဆင့်ကိုတက်ရောက်မလဲဖင်လေးအဖွဲလိုက်ဆိုပြီးလူခဲပြန်ပြီကွာစာမေးပွဲမှာတော့ဘာလို့လူစုခွဲပြန်ရတာလဲငါတို့တော့လစ်ပြီဖင်ကိုလိုက်ရှာမရတော့မယ်သူတို့တွေတိလက်နေလောက်ပြီဖင်လေးမတ်ရှုမှာခရစ်စတန်မရှိတော့ဘူးဒါကနောက်ဆုံးချက်နဲ့ဟာပဲအတန်ကြောက်လို့ချောင်းကြည့်လိုက်တာတောင်းပန်ပါတယ်ခါရပါချူလဲစိုက်ကြည့်နေကဟာသူ့လက်မှာဓာတ်စိုက်နေပါလားငါတို့မွေးလာခနဲ့ကဘသူကထိတ်ဆုံးမှရှိမလဲဆိုတာကိုဆုံးဖြတ်ပြီးသားပါရမီဆိုတာလူတိုင်းမှပါတာမဟုတ်ဘူးသူလက်ကိုထိုးနေတာက Torres ကိုထိနေကမခံနိုင်လို့လစ်သွားခဲ့တယ်ဖင်လဲလန့်နေကမင်းတို့ချက်မှတ်ထားတဲ့ဘွားမှာပဲနေစမ်းနားလဲလာဆောက်ပေါဒီကောင်ကထင်တာထန်အောင်ပူဆိုးနေပါလားထွက်သွားတဲ့အချိန်မှာပုံလိုက်ပြီးအခုထွက်ပြေးသွားရင်ငါ့ကိုမိသွားမှာလားငါရဲ့တရှိမှုကိုဖျောက်လိုက်မယ်ကဲနိုင်ရန်ဖြစ်သွားပြီပြန်ကြည့်လိုက်တော့ဟာမရှိတော့ဘူး
ငါအောင်မြင်သွားပြီမင်းဘာလုပ်နေတာလဲငါကနယ်ရန်ပဲမင်းကစိတ်ဝင်စားဖို့ကောင်းတာပဲဖနက်လဲရက်ပေးမယ်ချိန်မပါဆုပ်ပေးပါမယ်မင်းကဖင်အိန်းစ်ပဲငါကိုတိတာလားကျောင်းမှာစောင့်ကြီးခံရတဲ့ကောင်ငါကဆယ်လီဖြစ်နေပြီပဲမင်းတို့စောက်ဘောကဘာလို့အက်စတန်မော့ကျောင်းတော့မှရှိနေလဲဆိုတာကိုစဉ်းစားလို့မရဘူး Divine Vision နဲ့ဒီရွေးချယ်ပွဲထိပါရောက်လာတာဆိုတော့မင်းကိုကြောက်များလားမင်းတို့စောက်ယူဖို့မြင်ရတာကစိတ်ညစ်တယ်ငါကို Crystal Vision မြင်မြန်ပေးတော့ငါကိုဖျက်နေတာပဲဒါပေမဲ့ Mashup ဘောကဒီ Crystal ပေါ်မှာမူတည်နေတာအဲ့တော့ကောက်ွယ်ရမယ်ရုတ်တရက်ထိသွားပြီငါဘာဖြစ်သွားတာလဲဆရာကြီးဌာနဲ့ဘာလုပ်နေတာလဲငါကြောက်နေတာပဲရင်ခုန်နေတာနှလုံးရမတက်ပဲငါဘလောက်ကြမ်းလဲဆိုတာသိမှာပါခရစ်စတယ်ကိုငါ့ကိုပေးလိုက်မဟုတ်ရင်အသားနာမယ်မင်းအဲ့ကောင်လိုမျိုးမလွတ်ချင်ဘူးမလားကဲပေးလိုက်တော့တစ်ဖက်မှာတော့မာဂရက်တို့လဲဒီတစ်ခေါက်ဆောင်ပြီးဘွဲမှာဆရာကြီးသုံးပါပါလာတယ်ကြောင်ပြောင်းလာတဲ့ Lance Crown မချစ်မရှိတဲ့ Mash ပြီးတော့တော်ဆုံးကြောင်းတာ Carapacho Luyan ဒါပေမဲ့သူ့ကိုငါ့လိုပဲ Divine Mission နဲ့ဒီမဖြစ်ချင်ခဲ့ဘူးလို့ထင်တာကြည်ရတာငါ့လိုပဲ Automatic နဲ့အပေးယူလုပ်ထားတာထင်တယ် Carapacho ကနိုင်ငံရှင်နာဖြစ်တဲ့မော်ဒုတ်တန်ရဲ့ပိုင်ရှင်ပဲအလုရှိအောင်မော်ဒုတ်တန်73ချောင်းကမော်တိုင်းပြည်မှာရှိပြီးအတုတ်တွေကပါရမီရှိတဲ့သူတွေကိုပဲသူတို့ရဲ့ပန်ရှင်ဖြစ်ရွေးချယ်တာအဲ့မော်ဒုတ်ရှိတဲ့သူတွေကို Master King လို့ခေါ်ကြတယ်အဲ့တော့သူကငါတို့ကျောင်းရဲ့ပါရမီရှိဆုံးသူလို့ပြောလို့ရတယ်ဒါပေမဲ့ရင်းချက်ဖို့လူသေးတယ်တော်ဝါရီအားလုံးကိုကျေးဇူးပါတစ်ဖက်မှာတော့ Match လဲ Finsey ကိုပြေးသွားခဲ့တယ်အရှုံးမပေးနဲ့ငါသာဒီ Crystal ကိုမကကွဲနိုင်ရင်လစ်ပြီးငါရဲ့ Match ကိုအခုထိမတုံးရသေးဘူးသူ့ရဲ့ Match ကိုတုံးလိုက်ပြီးဟာဘာမှမဖြစ်ပါလားငါကိုကျင်းထဲတယ်ပေါ့တကွအပြခံလိုက်ရတယ်ချင်းကျစ်ဟာခုနကနေရပဲငါတိလိုက်တဲ့ကောင်လည်းမရှိတော့ဘူးဒါကနေရလဲတဲ့မချစ်လားဖင်းလဲနည်းနည်းတော့ဝေးလာပြီပေါင်ထိသွားလို့လဲကြသွားခဲ့တယ်ဟာသူရောက်လာပြီလားသူ့ရဲ့ပေါင်ကိုနင်းလိုက်ပြီငါကိုပေးစမ်းမပေးလို့စရိုက်ထိုးလိုက်တယ်ငါမင်းကိုမပေးနိုင်ဘူးငါကအာနဲတဲ့ဆိုပေမဲ့ကိုယ့်ရဲ့တငယ်ချင်းကိုစွန့်ပစ်တာလိုမျိုးအောက်တန်းကြရတွေကိုမလုပ်ဘူးဖင်းကတိုက်လိုက်ပေမဲ့သူပဲခံလိုက်ရကအရန်ကြိုးစားပြနေတဲ့စောက်ဦးတွေကိုတွေ့ရင်အော်နောက်တယ်မင်းကျူစားတာကအသုံးမဝင်ဘူးဆိုတာကိုပြပေးမယ်သူ့လက်ဘင်းကိုပိုင်ဖို့လုပ်လို့ပွဲကြီးစင်ကလူတွေလည်းလက်နေကြတယ်ဖင်လန်တိခန့်နေပြီအဲ့မှာမက်ကဝင်တီးတော့တယ်ကဲငါရောက်လာပြီဖင်ကျေးဇူးပါငါနောက်ချသွားတယ်ဟာဘာဖြစ်တာလဲကာနာပါချွေးနဲ့ဖျားပါထွက်လာပြီဘာကြီးလဲဟာငါကနာကျင်မှုကိုမခံစားရဘူးဒူးချွေးလိုက်ပေးမယ်သူပဲထိသွားတယ်မက်ရှိတိုက်ခိုက်မှုတွေကသူ့ကိုပဲပြန်ထိနေပါလားငါရဲ့မချစ်ကငါရဲ့ထိခိုက်မှုကိုရန်သူစီကိုပြန်လွှဲပေးတယ်။အဲ့ဒါကြောင့်ငါကိုထိရင်မင်းမထိမှာပြန်ကောင်းသွားပါလားဟ။ငါခံစားရတာတွေကိုမော်တော့ကပြန်ယူပေးတယ်။ဒီမချစ်ကမစာကိန်းရဲ့အသာချက်ပဲ။အဲ့ဒါကြောင့်မွေးကနေကနာကျင်မှုကိုမခံစားရသေးဘူး။နာကျင်မှုကိုခံစားကြည့်ချင်တယ်။အုတ်ကြီးလေရှီဟမော်တော့တန်ကစတုံးကြောင့်မရှိတယ်။မွေးရပါကံကောင်းတဲ့သူကမစာကိန်းဖြစ်ဖို့တတ်မှတ်ခံရတာပဲ။ဒီနှစ်ဖက်စီယာတွေကတော့တော်ချက်ပဲ။မင်းကငါကိုအရှာတော်ပြေးစီမှာမဟုတ်ဘူး။မြ мян ပွဲသိမ်းရအောင်။ဇက်တိုက်ထိုးလိုက်လို့မစလက်ခံနေရကပြန်ထိုးပေးမယ်ပြန်ထိသွားခဲ့တယ်။ဒါပေမဲ့စရိုက်အနာခံပြီးထိုးလိုက်တာဖင်းကတော့မက်ကိုစိုးရိမ်နေခဲ့တယ်ဒီကဲတိရအတကအိပေါ်တကနီ攻撃しよう放題だလူတယောက်ရဲ့အခြေချင်းကိုသူ့ရဲ့မွေးရပါအခြေချင်းနဲ့ဆုံးဖြတ်တယ်မင်းကထင်ရဆိုင်နေတာဟိုကဖင်းနဲ့တူတူပဲအကိုကတော့ထိတ်ဆုံးသူကတော့ပိတ်ဆုံးခရစ်စတယ်တခုတောင်မှမကောက်ွယ်နိုင်ဘူးမင်းကဆောက်ယူပဲဖင်းအမှန်ပဲကိုမလုံးနိုင်ရင်မလုံးတာကောင်းတယ်ဖင်းလုံးတာကိုအရင်မပါဘူးထင်နေပေမဲ့ကိုယ့်ရဲ့ကြောက်တရားကိုရင်ဆိုင်ပြီးသူ့ထက်အစွမ်းကြီးတဲ့သူကိုရင်ဆိုင်ပြသွားတာပဲအလားကိုတော့မတိပဲနဲ့သူ့ကိုလောင်တာတော့ခွင့်မလွတ်နိုင်ဘူးမတ်ရှလက်တီမီရှက်တီးတယ်回復のスピードが追いつかない။ဘယ်လိုလုပ်တန်ရီတောင်ပြန်မခုတော့ပါလားဒါပေမဲ့အသုံးမဝင်ဘူးဟာနတ်ဖျက်မရုပ်ထုကအက်သွားပါလားရုပ်ထုမှလည်းအကန့်အသတ်ရှိတာပဲဒါမျိုးကမဖြစ်ဘူးလေအတီးကောင်းလို့နတ်ဖျက်မရုပ်ထုမှကွဲသွားပြီဒါပဲလေငါကမင်းထပ်ပူတန်ပါတယ်မင်းရောဖင်းလိုမျိုးငါရဲ့ရှစ်မှာကျန်နိုင်တည်းရဲ့လားဒီကောင်လူရောဟုတ်ရဲ့လားမင်းကနတ်ဖျားမရုပ်ထုကိုခွဲနိုင်တယ်ပထမဆုံးလူပဲနတ်ဖျားမလည်းပူကျန်းလာကစိတ်လိုက်ထိုးနေလို့ရှောင်ပြေးနေရပြီမင်းကိုချက်ချင်းမတတ်ဘူးဒီလိုလူမျိုးနဲ့တွေ့ရတာဝမ်းသာတယ်မတ်ရှီလည်းသူ့ရဲ့မော်လို့တန်ကိုထုတ်လိုက်ပြီးဗတ်တန်လုလိုက်တယ်ဟာသူ့လက်နဲ့ပဲပုံဖော်နေရလားဗတ်တန်နဲ့ရှိုက်ပြီးတိုက်ခိုက်တော့တယ်နဖျားမရဲ့တိုက်ခိုက်မှုတွေကိုရှောင်ရင်းနဲ့ဗတ်တန်ကိုရှိုက်ပြီးတိုက်ခိုက်လိုက်လို့မျက်နှာကွဲသွားတယ်နဖျားမနဲ့ဗတ်တန်ရိုက်တိုင်းစော်နေလို့အကုန်လုံးလည်းအံ့ဩနေကြကမျက်နှာလည်းပူအပ်လာတယ်နောက်ဆုံးတော့မတ်ချ်လည်းပွဲသိမ်းပေးလိုက်တယ်ဖြစ်နိုင်တာ
မင်းသိချင်နေတာကိုပြပေးမယ်လေမတ်လည်းဘတ်တန်နဲ့နာကျင်မှုကိုမိတ်ဆက်ပေးလိုက်တယ်အရန်များသွားပြီကာရာပါချိုရှုံသွားလို့ကြောင်းသားတွေလည်းခောက်သွားကြတယ်မာစာကိန်းကိုတော့တိပြသွားတာကြီးကတော့စလိုက်တာဖင်းလည်းငါမှားပါမဟုတ်ဘူးငါမှားတာဒါပေမဲ့ဖင်းမင်းရဲ့ဂျေဆုနဲ့အလုံးတူတူနေနိုင်ပြီလေဂျေဆုပါအေးတော်သေးတာပေါ့ကာရာပါချိုကတော့ဒါကနာကျင်မှုပေါ့သူထွက်နေတာမရက်တော့ဘူးနာလိုက်တာနာကျင်မှုကကြောက်စရာကြီးပဲဖင်းကသူများအတွက်ဒီလိုနာကျင်မှုကိုတောက်ခံခဲ့တာလားတကယ်အကွာကြီးပါကွာလုံးဝရှင်လို့တောင်မရဘူးမာဂရက်သွန်ပါခရွန်လည်းအနီဖက်ကနှစ်ယောက်နဲ့တိုးတယ်ရေဆိုတဲ့အတန်ကိုကြားရတယ်ငါတို့ခေါင်းထဲကစွမ်းအားနဲ့ဂီတနှုတ်တွေကပေါင်းဆက်နေတာလေဒိုရေမီဖာဆိုလာတီဒိုမှာမင်းတို့ကရေအဆင့်ပဲရှိတယ်နှုတ်မြင့်လေပူချမ်းလေပဲမင်းတို့ကအောက်ခြေအဆင့်ပဲရှိတယ်ငါကမင်းတို့တွေကຫນွေဥကိုပြတ်တာပြီးနိုင်မှာမဟုတ်ဘူးခရစ်စတီကိုချပြီးလိုက်တော့နှစ်ယောက်တစ်ယောက်ကိုလေ့ကျင့်နေတာပဲရော့ကွာないんだよルフィズノックズမာခရွန်ကဒီဗိုင်းမရှင်နရီနီဘတ်တမာတာကိုတည်တယ်ဒါပေမဲ့ငါတို့လည်း꽌နေကိုစုခက်ရတာလေဒီအချိန်မှာငါတို့မရှုံးဘူးလေမွန်နိုလေကျောင်းသားကဘာလို့အလောက်တောင်ကျန်းနေရတာလဲပါမန်မချစ်နဲ့တောင်လွတ်တော့မယ်လွတ်သွားခဲ့တယ်မလုံနိုင်တော့ဘူးတို့ကတီဆင့်လေမင်းတို့ကနှစ်ယောက်ပေါင်းမှရေဆင့်ငါတို့ရဲ့ခြားနာမှုကိုနားလည်မယ်လို့မျှော်လင့်နေသူကကျန်းလိုက်တာတဲလုံးထွက်သွားရလို့ပွဲပြီးွားပြီဟာငါတော့ဘာမှမလုပ်ရသေးဘူးမတ်စုလည်းနိုင်သွားလို့ပြောင်းနေကြပြီ။ပွဲမှာ MVP ရသွားလို့ဘာများပြောအောင်မလဲ။ခရင်ပန်းမုံနေစားချင်တယ်။ပေါက်ကရရီ။ဟာ၊တိတ်ကုန်ကြပါလား။မတ်ဘန်တက်မင်းကဟုတ်လားကြည်လား။မနစ်ကရင်အင်းစ်ကိုရှင်နိုင်တဲ့မာဂရက်တိုလာပြီ။ပူနွေးတဲ့နွေရာသီရောက်နေပြီ။နောက်လာမဆာမီပွဲအတွက်ညှော်နေမယ်နော်။မတ်ဟာဘာဖြစ်လို့လဲ။မိုက်ကငါ့ကိုခူးဆိုင်ဖို့ပြောနေတယ်။မင်းရဲ့မာဆယ်လာ၊ကယ်တိုလည်းမာခရနက်တခါရတော့မှဆိုတော့မတ်တော့မလွယ်ဘူး။ဟုတ်တယ်မလားဦးကြီး။ဘရင်အင်းစတောင်ဒုတိယနှစ်နဲ့ဒီဗိုင်းမရှင်နရီဖြစ်လာတာကဆာမီပွဲမှာမာခရွန်ဝင်မဖြေလိုက်လို့ပဲပညာရှင်ကြီးကြပ်ရတဲ့ကျွန်တော်ကဒီဗိုင်းမရှင်နရီလောင်းနေကိုတခြားစစ်ဆေးပါတယ်ဒီနှစ်မှာဖြစ်ပေါ်များနေတာကမာဂရက်တိုမာခရွန်ပဲလွန်ခဲ့တဲ့နှစ်တွေတုန်းကမာခရွန်ရဲ့အစွမ်းကိုတွေ့မြင်ခဲ့ရတယ်အထူးသဖြင့်ဒုတိယအဆင့်စပယ်ကိုပေါ့ဟုတ်မှာပါ sorry နော်အတက်ကမထူးဆန်းဘူးလို့အုတ်ကြီးကထင်နေတာမလားအုတ်ကြီးလည်းမတ်ရှယ်ဘက်ကပဲမာခရွန်ကဒီဗိုင်းမရှင်နရီဖြစ်ဖို့အရေးချင်းရှိတယ်မှုကောင်းရောရှိရဲ့လားနောက်နေ့ခန်းမှာတော့ချက်တိတ်ကငါ့ကိုရှက်ခွဲသွားသေးတယ်မာခရွန်ရေမတ်ကမချစ်မတုံနိုင်ဘူးတဲ့သူ့ကိုပြင်းပေးပါနော်သူ့ပဲအတီးခံလိုက်ရပြီငါတို့ရဲ့အပြောက်ကိုဖျက်ရင်အရှော့ခံရမယ်နော်နားလေလားအော်တာမက်တဲ့မင်းအလုပ်ကိုလုပ်ရင်ငါဝင်မပါဘူးဒီဗိုင်းမရှင်နရီကိုတောင်ပြန်ပြောနေတာပဲမာဂရက်တူကတော့တကယ်မလွယ်ဘူးပဲဘာလို့ငါကခက်ခဲလေ့ကျင့်ခဲ့ရတာလဲဘို့တော့ကြီးခိုင်လို့လုပ်ခဲ့ရတာလေအစကတော့ပြန်မလို့မလုပ်ချင်ခဲ့ဘူးအဲ့အချိန်မှာပဲငါကအလေးကိုပုံမလာနိုင်နဲ့ငါအလေးမခဲ့တာကဘာလို့လဲဆိုရင်အလေးတုံးနေရှိနေလို့ပဲဘာလို့လူတွေမှလက်ပါနေတာလဲဆိုရင်အလေးမဖို့ပဲစီးကွဲနေတာလားဟာတယောက်တည်းပြောနေတယ်လီမွန်ကပါလိုက်လုံနေလို့ဖင်းလဲစိတ်လိမ်နေခဲ့တယ်ဒေါက်ကတော့လီမွန်ကိုတော့ကျူးနေပြီမဲ့အငင်းခံလိုက်ရလို့ကြီးကွဲသွားခဲ့တယ်မတ်လဲအလန်းမီလာလို့ပရိုတိန်းဖြောတောက်နေပြီကျွတ်သားတွေကိုအာဟာရဖြည့်တာကကျွတ်သားတွေအတွက်ကောင်းတယ်ထင်ကြီးစရာပဲနော်အချိန်ကောင်းပဲတကယ်လှုပ်ချင်လာပြီအော်ဟိုနေ့ကငါ့ကိုဖောင်းထုတ်သွားတဲ့ဘဲပဲဒီဗိုင်းမရှင်နရီကဒီမှာဘာလုပ်နေတာလဲဂိမ်းဆော့မလားအခုအားနေတာပဲလေမစော့ပါဘူးနားအောင်မယ်ဟိုမေ大物になるよ Yes I am The Five Missionary ကိုတော့ပြန်ပြောနေတာပဲငါကမှော့ပါရမီရှင်ကိုကဲရင်မူမက်ဂျစ်ကောင်စီရောက်လာတဲ့သူတိုင်းကိုစစ်ဆေးတယ်ငါအတိမတ်မပြုတ်ရင် The Five Missionary ဖြစ်မလာဘူးနော်ဘယ်တက်နိုင်ပါမလဲစော့မယ်လေဂိမ်းစော့ခိုင်လို့စိတ်မရှိပါနဲ့ငါကိုနိုင်ရင်အခုလာမဲ့ဆာမီပွဲကိုအောင်းအောင်ပေးမယ်အောင်းပေးမယ်တဲ့မက်ရှိဂိမ်းကကြည့်မိရင်ရှုံးမယ်စိန်ခေါ်တာကိုလက်ခံတယ်မက်ရှ်ရနေတဲ့နေရာကိုဝိုင်းလိုက်ပြီးကြော်ရရင်ငါလည်းညှို့ထုတ်ပြမယ်တုံးထီရှိပြီးလို့မှငါပြတဲ့ဘက်ကိုမချိပဲနဲ့စဝိုင်းထဲမှာရှိနေချင်းနိုင်မယ်ဟာအဲ့ဒါဆိုရင်မက်ရှ်ကနိုင်မှာပဲလေစိန်လိုက်လေဟုတ်ပြီတုံးဘက်ရှောင်းနိုင်ရင်နိုင်မယ်ဂိမ်းစတော့အပေါက်ကိုလည်းညှို့ထုတ်လိုက်ပြီးမက်ရှ်ကအောက်ကိုငုံလိုက်တော့အပေါက်ကြည့်အောင်လုပ်ပေမဲ့မက်ရှ်ကမချိလို့နိုင်သွားခဲ့တယ်မိုက်တယ်ဟာနောက်ပွဲမှာတော့နှစ်ဖက်လုံးကိုထိုးတော့ကာပြီးအောက်ကိုငုံလိုက်တယ်ဇေရိုဖြစ်ရှင်းနိုင်တာပဲသူလက်ထားကိုထုတ်လိုက်ကဒီသားကမိတွေကသူနဲ့ထိတဲ့မြတ်ကိုလောင်ကျွမ်းစေတယ်ခုနကလိုမျိုးလုံးလို့မရတော့ဘူးကြောက်ပြီကဲစလိုက်ကြစို့သုံးနေရတော့ညွန်ပြလိုက်ပြီးအောင်းငုံမရအောင်လို့ဓာတ်နဲ့ထုတ်လိုက်တော့တကွက်ပြန်ပြလိုက်တယ်1 1 1 1 1 1 1 1အမစီကခရင်ဘတ်မုံယူသွားတာကိုကြည့်မိလိုက်လို့ညာဘက်ကိုကြည့်မိပြီးရှုံသွားပြီပဲအဲ့ဒါကိုထက်မတွက်ဘူးတရေကြတယ်မင်းခုပုံစံတိုင်းဆိုရင်မာခရွန်ကိုမနိုင်လောက်ဘူးသွားပြီနော်သူသားတကယ်လုံးရင်ငါလက်မှာဒါတောင် तू ဘာစပယ်မှမတုံထားဘူးခယ်ဒိုလည်း तू ကငါရဲ့ဓာတ်ကိုနှစ်ဖူးနဲ့ခံမှုလုပ်ခဲ့တာပဲယူလိုက်တာဒါနဲ့ဘာလို့ तू ကဒီဗိုင်းမရှင်နရီဖြစ်ချင်နေရတာလဲမင်းလက်သွားရင်အကုန်ပြဿနာတက်ကုန်မှာငါတို့လို့ဒီဗိုင်းမရှင်နရီဖြစ်အောင်လုပ်လိုက်စမ်းကွာနောက်ဆုံးဆာမီပွဲစမယ်
အခုပြန်ပွဲကစီဂျင်ထိုးရမှာပါစီဂျန်ကတော့ပြန်မက်ကိုအနိုင်ယူုံပဲပထမဆုံးပွဲစမယ်အယ်ဒါအဆောင်ရဲ့ရွှေတင်းက9ခုရထားတဲ့ပထမနှစ်ကြောင်းသားမက်ရှ်ဘန်ဒက်နောက်တစ်ယောက်ကတော့ဒင်းက9ခုရထားတဲ့အော့ဂါအဆောင်ကမာဂရက်တိုမာခရွန်မာဂရက်တိုမာခရွန်ရဲ့အခြေချင်းမျိုးကအစ်စတန်ကျောင်းတော်ရဲ့တမိုင်းမာတာမရှိခဲ့ဘူးမင်းတော့တိုင်ပတ်ပြီးမက်ရှ်မင်းတော့အစ်စ်မရောက်တော့အောင်လုပ်မှာမို့လို့တောင်းပန်ချင်တယ်ငါကိုတော့ဖြောဖြီးပေးဦးနော်ဟာတပဲကျွန်တော်မကြုံခင်ကယ်လိုရီဖြည့်လိုက်အောင်မယ်ဟာလာတူနေတာပဲတူတူဆွဲရအောင်လေနှစ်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 အလော့လုတ်လိုက်ရင်တမ်ပူရာရဲ့အရသာကပြောက်သွားအောင်မယ်ဘာလားဟာငါက sauce ကိုတမ်ပူရာတုတ်နေတာဟာအဲ့ဒါမှ sauce ရဲ့အရသာကစားကောင်းပါလေအဲ့ဒါကခေါက်သီးတွေရဲ့အချိပဲငါရဲ့အထွေကြုံရဆိုရင်ခေါက်လေအဲ့ဒီလူကပိုချမ်းလေပဲဒီတယောက်ကတော့မလွယ်ဘူး order ကမက်ခရွန်ကိုယူလိုက်တာဟာမက်ခရွန်ကိုယုံကြည်လို့ပဲမက်ခရွန်ကမက်ရှ်ကိုနိုင်မယ်လို့သူကယုံကြည်နေတာတိုက်ဖို့ပြန်လိုက်ကြကမက်ခရွန်ကသူ့ရဲ့မက်ချစ်ကိုထုတ်လိုက်ပြီးမင်းနေမကောင်းတာကမဆန့်ဘူးဟိုဘဲကမက်ချစ်တွေအများကြီးထုတ်လိုက်တာလေရှက်တီးလိုက်စမ်းမက်ရှ်မက်ရှ်ကပြေးကြုံတော့ပြန်ပစ်လိုက်ကမက်ရှ်လည်းပြန်ပစ်ဖို့လုပ်ပေမဲ့မရလို့ရှောင်လိုက်ရတယ်နာရီကော့စ်ရစီဘစ်ကျန်このままじゃ壁にမင်းမပြီးနဲ့အောင်တော့ဖျောက်သွားတာလေဟာမက်ရှ်လည်းတကွက်ပြလိုက်တယ်マッシュクナカブルショナイダーレトムナイノマンティロノピャンピドワダレダガボリンネボロンピャンベイダニーリベタバレマクロンガロアクマプエサマピョダオンピョアデブホテマラマッシュニョダタチョンボピャンライジャレカルトレニジネマティケマタンセンネカライダベマッシュポケアリシュピタイダゴジャロバママピョジャブラマクロンレマチェネピャンタイテナルコスナルコスコンテမက်ရှ်အနောက်ကဝင်လာတော့ပြန်ချိန်လိုက်ပြီးမင်းတခုခုကိုကောက်ွယ်မလို့မလားခရင်ဘက်ကိုထုတ်ပေးလိုက်ကမင်းမကောက်ွယ်ဆရာရှိနေရင်ငါတိုက်ရတာအဆင်မပြေဘူးမဟုတ်ပါဘူးမင်းရဲ့ကျင်နာမှုတွေမလားမဟုတ်တာငါကပျော်ရွှင်ဖို့အတွက်ပဲလုပ်တာပြန်ပွဲကအကျိနဲ့ဖြစ်နေပြီးတယောက်ချင်းဆန်းသတ်နေကြတာပဲမက်ခရွန်ရဲ့စကန်ကပူချမ်းလောက်တယ်အားကုန်ထုတ်တိုက်ရင်ပွဲသိမ်းမြန်လိမ့်မယ်ငါကိုပြောအောင်လုပ်ပြီးတော့မက်ရှ်မင်းဘယ်တော့ကျန်လဲဆိုတော့ငါတွေးချင်တယ်မက်ခရွန်ကစတိုက်တယ်ဆာင်ဂျစ်ဖာမက်ကထိုးလိုက်တာဖောက်သွားပြီးနားကိုထိသွားတယ်။ငါရဲ့စပယ်ကမင်းရဲ့လက်သီးလောက်နဲ့မရဘူးကွာ။ရှော့မတွက်နဲ့ပြောရရင်ငါပြင်းလာတဲ့ကောင်ကြီးထဲမှာမင်းကအညံဆုံးပဲ။မက်ကိုစတိုက်ဖိအားပေးလို့ခံနေရပြီးနောက်ဆုံးတော့မင်းက source မဟုတ်ဘူးပဲ။ဆာရာဝင်ဒိုအော်ကက်စတရာဟာမကောင်းတော့ဘူးပွဲသိမ်းပြီမက်ခရွန်ကကျန်းလိုက်တာမက်ခရွန်အတွက်မက်ရှ်ကလွယ်နေပါလားဟာပျက်ပျောက်သွားတာလဲမက်ခရွန်လည်းမြောက်ထက်ဆွဲတာခံလိုက်ရပြီမက်ရှ်ကထွက်လာခဲ့တယ်ငါတွေ့လိုက်တယ်မက်ရှ်ကမြေကြီးထဲဝင်သွားတာအတန်ကမြောက်မှမို့လို့အားနေသွားတာနေပါအောင်အတန်ကအယမ်းမြန်တာကိုထူးဆန်းလိုက်တာမက်ရှ်လည်းပြန်ကျုံတော့တယ်ဂျီရိုချင်းကစ်ဝေါထုတ်ချက်ပဲမက်ခရွန်ကိုအနိုင်ယူလိုက်ပြီးမှုကောင်းကတော့မက်ရှ်ရွတ်တလို့နဲ့ဂျင်းထည့်ပြန်ပြီးမက်ရှ်ကထပ်ပြင်းပြန်တယ်ငါရှာနေတဲ့သူကမင်းပဲငါတကယ်ကျုံတော့မယ်နော်မက်ခရွန်လည်းရှုပ်ပြောင်းသွားခဲ့တယ်ဆာင်ဂျစ်မက်တာမော်ဖိုးဇ်စပင်နေပေါက်လာပြီပဲဒီပုံကိုပြောင်းခိုင်းတဲ့မင်းမှာအပြစ်ရှိတယ်မက်ခရွန်ရဲ့တရုတ်အမှန်ပဲဟာပင်ကင်အိတ်စ်ပုံစံပြောင်းသွားတာပဲတစ်ဖက်မှာတော့ innocent zero ဥဆောင်တဲ့အဖွဲ့တွေလာနေကစောင့်ခိုင်းမေးလို့ sorry ပါမက်ရှေမသိရင်ခီးထွက်နေတဲ့အတိုင်းပဲမချစ်ကောင်စီမှာတော့ right လေမှုကောင်းကဘလူတော်ကျုံးနေမလဲမသိဘူးငါရမ်းချောနေတာပဲ right ရေ innocent zero လာနေပြီတဲ့သူတို့ကမှုကောင်းကိုလိုက်နေတာပဲအခုတော့ order နဲ့ culture တို့ကအစ်စံကျောင်းမှာအချိန်ဆွဲပေးနိုင်ဖို့လိုနေပြီဘသူဥဆောင်လာတာလဲ innocent zero ကိုတိုင်ပဲဟာနားကားပြီပြန်ပွဲမှာတော့တငယ်ပြန်သွားတာလားတငယ်ပြန်သွားတာမဟုတ်ဘူးကွာငါရဲ့ message တွေအကုန်ထုတ်လိုက်ရင်ပြောင်းသွားတဲ့ပုံစံပဲ match ကိုအနမ်းပေးလိုက်တော့ lemon လဲပောက်ကွဲတော့တယ်
မချက်အစွမ်းမြင့်လိုက်တာကငါရွှင်းနိုင်တဲ့စပယ်တွေကိုထပ်တိုးလိုက်တာပဲ။မက်ရှ်ထိုးတော့ရှောင်းလိုက်ပြီးဒီဘက်မှာပြန်ကန်ပြီးငါကိုယ်တိုင်ကအတန်ပဲလက်ဖြောက်တီးပြီးတကွက်ပြလိုက်တယ်။そんなわけないでしょ。အတန်နဲ့ဖြတ်သွားနိုင်တဲ့မချက်ပဲ။အတန်ရဲ့အမြန်နှုံးနိုင်သွားနေတာ။မချက်မတုံ့ပဲနဲ့အမိလိုက်ဖို့ဆိုရင်အတန်ထက်ပုံမြန်မှပဲရမယ်။မာခရွန်လည်းရှယ်ဒီတော့တယ်မက်ရှ်ကနိုင်ရန်နားမှာပြန်ထလာကအကျန်းခံသာပဲဒါပေမဲ့ပွဲသိမ်းပြီမက်ရှ်ကရှောင်းလိုက်ပြီးသူ့ရဲ့နောက်မှာပြန်ပေါ်လာတယ်ဘလို့လိုလိုက်တာလဲအတန်ကအရေးအငွေထပ်စာရင်အဆိုင်ခဲဆိုရင်ဖြတ်တန်းတာပုံမြန်တယ်မှုကောင်းကနိုင်ရန်ကိုထိထားတော့အတန်မလာခင်မှာတတိထားမိသွားတာပဲဒါပေမဲ့သူကိုယ်တိုင်လည်းကြမ်းနေတာပဲလက်ဖြောက်တီးဖို့လို့တော့ဆော့စ်ပီနေလို့တီးမရပဲဖြစ်နေကပေါက်ချလိုက်တယ်မင်းကိုလက်ခံလိုက်ပြီးမင်းကမှခိုင်းရပြန်ပြက်ကောင်းပဲsecond spare ကိုတုံးလိုက်တယ် sound second death gong ခေါင်းနောက်ကြီးပေါ်လာကဘာကြီးလဲဟာဒါကိုကြားတဲ့သူတိုင်းလစ်သွားလို့တင်းမင်းခေါတန်လို့ခေါ်တယ်တမနစ်အတွင်း2ကီလိုမီတာအထိအတန်လွှမ်းလိုက်မယ်ဒါကိုရက်ချင်ရင်ငါလက်ထက်ကတကုတ်ယူမရမယ်ပြောရရင်တော့တမနစ်အတွင်းငါကိုဖမ်းမိရမယ်ကဲလာပြီနော်ပပင်းနေတဲ့မာခရွန်ကိုလိုက်ဖမ်းနေရကအတုံးမဝင်ဘူးစက္ကန့်30ပဲကျန်တော့တယ်ခေါင်းလောင်းတိခါနီးဖြစ်နေကပွဲသိမ့်ပြီပဲအဲ့မှာမက်ရှ်ကမြင်းကြီးနဲ့ဖိလိုက်ကပြေးဝင်လာပြီဘဘက်ကိုပြေးရမလဲညာဘက်ပဲမြန်တိုင်းငါ့ကိုမမိဘူးလမ်းကြောင်းပြောင်းပြီးငါ့ကိုသူမမိတော့ဘူးငါ့ကိုဖမ်းဖို့လည်းမဖြစ်နိုင်ဘူးလက်တန်းနဲ့လှမ်းဆွဲလိုက်ပြီးလက်တန်းနဲ့ဆွဲနေတာလားဟာယူပြီးတော့တက်ကိုချိုးလိုက်လို့စပယ်လက်ပြတ်သွားခဲ့တယ်။မက်ရှ်နိုင်သွားပြီဟ။ငါကတော့တကယ်ကောင်းနဲ့တိုးတာပဲ။ငါရဲ့ရှုံးကိုလက်ခံပါတယ်။တော်သေးတာပေါ့မငိုစမ်းနဲ့ကွာ။မင်းလဲငိုနေတာကိုဂုံယူပါတယ်မက်ရှ်။အဘဲတို့လည်းဝမ်းသာနေကမာခရွန်ကိုမချစ်မတုံးနိုင်ပဲနိုင်သွားတာတဲ့။မင်းကစိတ်ဝင်စားစရာကောင်းတာပဲမက်ရှ်။အော်တိုမက်တစ်ကတော့စိတ်ပြတ်နေခဲ့တယ်။အဲ့အချိန်မှာပဲဖိအားကိုခံစားလိုက်ရကကောင်းကင်ကနေ Innocent 0လို့ထွက်လာပြီးအားလုံးပဲမင်္ဂလာပါ။ဟာ Innocent 0 Innocent 0လည်းအချိန်ကိုရှက်လိုက်ပြီးကုံလုံးနဲ့ရက်နေကြကမက်ရှ်ရဲ့နားကိုကြောက်လာခဲ့တယ်။ရှာလိုက်ရတာမက်ရှ်ဘန်တက်ချောလိုက်တာမင်းတက်ရှင်မဲ့လို့တော့မထင်နာခဲ့ဘူး။မင်းမရှိတော့ဘူးဆိုတဲ့အတွင်းနဲ့တင်ယူမတက်ပဲ။ငါရဲ့ချစ်လှစွာသောချစ်စရာသားလေးမင်းသားငါနဲ့ပေါင်းဆက်လိုက်ရင်ငါပုံပြီးပြေဆုံးသွားမှာ။ကဲစမယ်နော်။မင်းမလုပ်ရဘူး။မင်းလက်ထဲကိုမက်ရှ်ကိုထည့်ပေးမှာမဟုတ်ဘူး။ Innocent 0မာကရက်တိုမာခရွန်ကိုအနိုင်ယူပြီးချိန်မှာ Innocent 0ရောက်လာခဲ့တယ်။ Divine Missionary တွေအပါအဝင်ចောင်းသားတွေအားလုံးရှက်နေပြီမဲ့ OG Wallback ကတော့ Eastern ចောင်းအုပ်အနေနဲ့အစီအစဉ်ကိုလာနောက်ရှက်နေခြင်းတီးမှာပဲ။ငါတို့ကြောင့်သားတွေကိုလာထီရင်ငါသက်ပါရှင်းပြီးတိုက်ခိုက်မှာနော်ဂိလ်လေဝေါ်ဘက်ကဆရာကြီးပဲအချိန်ညထားတာတော့ခူးမဆိုင်ဘူးသူပေါ်လာမှလို့ထင်တာပဲရှက်ဒီပြစ်မယ်ဝေါ်ဘက်လည်းသူ့ရဲ့ရှိန်ဝါနဲ့လွှမ်းမိုးလိုက်လို့လန်သွားခဲ့တယ်ဘာကြီးလဲဟာကြောက်နေတာလားနောက်ဆုတ်လိုက်စမ်းစောက်ယူတွေလန်နေကငါရဲ့မိတ်ဆွေတွေကိုအနိုင်မကျင့်ပါနဲ့ဝေါ်ဘက်ရာမင်းပါဖြစ်ချင်နေတာလဲငါကပြည်စုံနဲ့လူသားတယောက်ဖြစ်ချင်ရုံပါစွမ်းအားကြီးမားပြီးမသေးနိုင်နဲ့စောက်ချောကြီးဖြစ်ချင်တာလေစောက်စမ်းပဲဟာအဲ့ဒါအတွက်နဲ့အသက်တွေကိုစည်းမလို့လားသူများမျက်စိတွေကိုခိုးမယ်နှိပ်စက်မယ်တပ်ဖြတ်မယ်ဆရာမလုံဆန်းပါနဲ့ကွာငါမိသားစုတွေကငါအတွက်တည်ရှိနေတာလေငါသားလေမက်ရှ်ရောပဲပေါ့သူကငါအတွက်တည်ရှိနေတာသူကငါသားပဲသူ့အိမ်ကိုပြန်ခေါ်သွားရမှာပေါ့ငါတို့ကစန့်ချင်ပဲတွေပဲနော်မက်ရှ်ကဒီကပါအတွက်မျောလင်းချက်အလင်းရောင်ပဲနှစ်ယောက်သားနှစ်ဖြားရဲ့အစွမ်းကိုထုတ်လုပ်ကြရတယ်မင်းတို့ကိုခေါ်မယ်ဆိုရင်ငါကိုနိုင်မပဲရမယ်နှစ်တွေတောင်တော်တော်ကြာသွားပြီနော်ငါတို့နောက်ဆုံးတိုက်ခိုက်ခဲ့တော့ကလေဆာမွန်クロンボスサモンズウラノスモンスターリーバー撤ら ろマッシュが掠び、どうも無路あぶ。オッチね、トゥエルルチョコを抜いか。なおま侵病め、抜いないね奴り、シェディじゃ。ががイノセンス0を抱いかいめ。がミンノコ衝いびな。トゥロレ抱いかいじゃろれ。サウンズパン。サウンズレエクスプロムグラビオငါကဝေါ်ဘက်ကိုကုညီဖို့အမြန်လုပ်ရမယ်ဒါနဲ့ထုတ်လိုက်တာမရလို့မချစ်ပါထည့်ပိုင်းလိုက်တယ်အလစ်တက်ခိုက်ခံလိုက်ရတော့အော်တာကတားလိုက်တယ်ဒီကောင်တွေကကြမ်းတယ်ဝေါ်ဘက်ကိုသွားကူတော့ညားလိုက်တာကွာပါးစပ်ပိတ်ပြီးတိုက်ဟာ
จองตาแน่ๆเลยเนี่ยช้าบ่มะล่ะกูบ่ตาใส่ปูซันบ่ကောင်းကင်ကိုခေါ်သွားတယ်ဒီမှာဆိုရင်အေးစေးကြုံလို့ရတယ်လန်စတိုလည်းဆဲလ်ဝတ်ကိုတွေ့တော့လန်နေကငါတို့ကိုပြစ်ချတော့မယ်ငါတို့ကိုလည်းပလုံးနိုင်အောင်လုပ်ထားသေးတယ်ဘသူမှမက်ရှ်ကိုလည်းမတိုက်ခိုက်ကြဘူးဒါကထောင်ချောက်ပဲမင်းဘယ်လိုလုပ်ပြီးသိတာလဲမင်းကလေးလိုခံမှန်းကြည့်တာလေမင်းမမိမနှလုံးသားရှိတာလားငါသိချင်တာကိုသိလိုက်ရပြီမက်ရှ်မင်းတို့တော့မင်းပဲအေးပေါ်ကဆဲလ်ဝတ်ကိုထိုးလို့ရမှာအပြင်ထသွားခဲ့တယ်အေးပေါ်ကိုတက်ဖို့ဆိုရင်တော့အချိန်ယူရမှာအဲရောက်တော့မက်ရှ်လည်းကန်ရင်းနဲ့ဖြိုချလိုက်တယ်တာဝါဖြူတာကြီးကအသက်ပဲအဲ့မှာဆဲလ်ဝါနဲ့တွေ့တော့ပြန်တွေ့ပြီနော်မက်ရှ်ငါကိုမနိုင်ရင်မက်ရှ်ကပြောက်သွားမှာမဟုတ်ဘူးဟိုလေဖွင့်ဝဲတုန်းကဘေးမှာထိုင်တဲ့တယောက်လားနေပါဦးငါကိုမေ့သွားတာလားအော်တောင်းပန်ပါတယ်ငါကိုတော့မေ့သွားတာလားမက်ရှ်ကတော့ခရင်ပတ်တယ်လို့ပဲမြင်နေကအချွန်နဲ့ပြစ်လို့ရှောင်လိုက်ကမှတ်မိသွားပြီလားငါကြားတာတော့မင်းတငယ်ချင်းကမသိသေးဘူးတဲ့မသိရင်ပိုဟဲတွေကြနေတာပဲမင်းကိုတီးပြီးရင်သူ့ကိုသွားဖျင်းရမယ်မင်းကတိုက်ခိုက်ချင်နေတဲ့ပုံပဲတိတ်တာကိုပြေးနေလို့ဆဲလ်ဝါပါကြောင်နေပြီငါမချက်ပေါ်မှာပြေးနေတယ်ကာဘိုလိဟာဘိုဟီဗီလိပြေးထိုးလိုက်တယ်ဘာလဲကွာအရှင်တုံးကတော့ကာဘဲကနိုင်ရာကိုအော်မှတ်မိပြီအစိုးနဲ့ပြစ်တဲ့ဘဲမလားတစ်ခါကျုံးပြီးပြီလေနောက်တစ်ခါကြာတော့လွယ်သွားတာပေါ့စွန့်အပ်သွားခဲ့တယ်တဖက်မှာတော့တော်လဲကလေးကိုတွေးလို့ကြောင်နေတော့ကလေးပြောင်းခံလိုက်ရတယ် Babies ငါက criminal နဲ့ gain နဲ့က sister baby လေးငါရဲ့ magic ကပြတ်မှတ်ထားတဲ့သူကိုကလေးဖျက်အောင်လုပ်လိုက်တာမင်းက effe ဖြစ်ပြီးလစ်တော့မှာခမ ्या ကိုတီးမယ်ရော့ကွာဘာမှမဖြစ်လို့ထွက်ပြေးတော့တယ်အဲ့မချစ်ကတုံးမရတော့ဘူးလစ်တော့မှာပဲလမ်းစီကိုသွားရမယ်ဆောက်ခွပြောင်နေတာလားအကုန်တက်လက်နေရနော်မင်းပြောတာတွေကိုနားမလည်ဘူးရှောင်လိုက်ရကဒီဘဲပြောင်းလိုက်တာလားရုပ်ကလည်းစက်တည်းမရှိဘူးမွန်စတာတွေလာနေလို့ပြန်တိုက်လိုက်တယ်တငယ်ပြန်တဲ့ကောင်ကိုပါကကွယ်နေရတာတော့အဆင်မပြေဘူးဒေါ်လည်းရုပ်စီကိုပြေးသွားကငါဘာလုပ်နေတာလဲလမ်းစမှာကလေးဖြစ်သွားခဲ့တယ် Baby Baba မင်းပြောတာကိုနားမလည်ဘူးငါ့ကိုဆဲနေတာလားနှစ်ယောက်သားပြေးနေရကအရုပ်ကိုပြေးလို့တယ်ဒီတိုင်းဆိုရင်တော့လစ်တော့မယ်မင်းတို့တွေပုံပြောင်းသွားမှတော့ရှုံးပြီပေါ့ကွာမင်းတို့စွမ်းရဲ့ဆက်ပုံတစ်ပုံတော့မသုံးနိုင်တော့ဘူးလေစော့ကလေးတွေကိုအတိုင်းကျင်းရတာကလည်းပျော်စရာကောင်းလိုက်တာတိုက်ကြစမ်းကွာဘာပဲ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 သိပြီစရာလမ်းဆောင်ဖဲကြီးလည်းလစ်သွားခဲ့တယ်ဘာပဲဘာပဲဘာပဲဘာလားဟာကလေးပုံစံနဲ့တောင်ကြမ်းချက်ပဲသူ့ရဲ့မက်ချစ်ကိုနေရာကန့်သက်ပြီးတိုက်ခိုက်လိုက်တာပဲဒါကငါတို့အတန်းရဲ့ညဉ့်ကြီးရှင်လန်စခရောင်းပဲဘာရီပြောနေတာလည်းမသိပေမဲ့ပေါ့ပုံပြောင်းပြောင်းသွားခဲ့တယ်တဖက်မှာတော့ right wallpan နဲ့ innocent zero ကတိနေတာလား divine missionary ကိုတီချောင်ခဲ့တဲ့မော်ဆရာက demonic ဘွားကြီးကိုဖန်တီးခဲ့တာလေသူကဖျားသခင်ကိုတီးနိုင်လောက်အောင်ကျန်းတယ်လေနာမည်က adam သူရဲ့ damage ကိုနိုင်တဲ့သူမရှိခဲ့ဘူး innocent zero နဲ့ wallpan ကသူ့ရဲ့အတော်ဆုံးတစ်ပည့်တွေငါတို့ကိုတိုက်ခိုက်ဖို့လာတာဆိုတော့သူတို့တခြားပြင်ဆင်လာခဲ့မှာပဲအခုနောက်ပိုင်းမှာပထမဆုံးပြန်တွေ့တာပဲနော်ဖျားကြီးမင်းကကိုတငယ်ချင်းဟောင်းကိုတောင်မကောင်းဆိုးရလို့ကြည့်နေတာပဲငါဒီလိုဖြစ်နေခြင်းရောတငယ်ချင်းလို့ခေါ်အောင်ပါလားမင်းရဲ့လူသားဆန်မှုကိုစွန့်လွှတ်လိုက်တာလားငါကအလုံးထက်တောင်လူသားဆန်နေကွငါလောဘမှာအကန့်အသတ်မရှိဘူးဒီနေ့ဖြစ်ချင်တာနှစ်ခုရှိတယ်တစ်ခုကငါသားကိုအိမ်ပြန်ခေါ်သွားမယ်နောက်တစ်ခုကမင်းကိုငဲပြီးပို့ပေးမယ်သူ့ရဲ့မက်ချစ်ကိုတုံးလိုက်တယ် Times Living Z ဒါကချိတ်ပိတ်တဲ့စပယ်မလားအချင်းရထားလို့ကြောင်းသားတွေဇနီးပြီးမဲလှုပ်လို့ရတဲ့သူတွေကတော့မွန်စာတွေကိုတိုက်ခိုက်နေကြတယ်အများကြီးပဲငါတို့တွေရဲ့မက်စ်တွေနေသွားအောင်လို့လုပ်နေတာပဲမက်စ်ကိုတောက်ခုချင်ပြီးမဲငါဒီကနေထပ်သွားခဲ့ရင်ကြောင်းသားတွေလက်ကုံမှာဆယ်လဝါလဲမင်းတစ်ခါတွေ့ထားတဲ့မက်စ်ကမင်းပေါ့ကိုမတက်ရောက်တော့ဘူးပေါ့ဘာလို့ကျွန်တော်ကိုပြစ်မှတ်ထားနေရတာလဲခနာကိုတီးဆောက်တဲ့တမ်းမြင့်မက်စ်ကိုတီးလာအဲ့နာကဓာတ်မက်စ်ကိုတုံးပြီးသွေးသား6ယောက်ရဲ့နှလုံးတွေကနေတဆင်မတေမျိုးရဲ့နှလုံးကိုဖန်တီးလိုက်တာပဲဖေကအဲ့ဒါကြောင့်ကလေး6ယောက်ကိုအဲ့နှလုံးရရှိဖို့အတွက်ပြင်ဆင်ခဲ့တာပေါ့နောက်ပြီးမင်းကအဖေခနာကိုအတွက်အစိပ်ပိုင်းလေးပေါ့ခုံလိုက်ဆန်းပါဒါကပျော်စရာကြီးကိုမင်းကနတ်ဖျားရဲ့အစိပ်ပိုင်းဖျက်လာတော့မှလေဟမ်အဲ့ဒါဆိုရင်ကျွတ်တားတိဆောက်ဖို့အတွက်ပရိုတိန်းလိုရနေတယ်လို့မျိုးလားအဲ့ဒါဆိုရင်ကျွန်တော်ကပရိုတိန်းပေါ့ဘာရီပြောနေတာလဲကွာစိတ်လီလိုက်တာကျွန်တော်ဘွားကကြောင်ပြောက်နေတာပဲခဏတော့အိတ်လိုက်အောင်မယ်တန်းအိတ်ပျော်သွားတာပဲဟဲ့အောင်ထားဆန်းသိပြီစရာကဲဖြစ်နေတာပဲအိမ်မလို့ထင်နေတာဘယ်ကြီးကကျွန်တော်ရဲ့အကူလား노ပါငါကအလောင်းကနေအဖေရဲ့သွေးဆက်တွေကြောင့်ဖြစ်ပေါ်လာတာပဲ
ပြောရရင်အဖေရဲ့အိမ်မက်တီအတွက်မွေးဖွားလာတဲ့သူပေါ့။သားတယောက်အနေနဲ့ကို့အဖေရဲ့စိတ်ပိုင်းဖြစ်ရတာကခုံစရာပဲလေ။ဒါပေမဲ့မင်းတို့ကောက်တီးမှာအဲ့လိုခွင့်ရရှိနေတာပဲ။မင်းဖွားကတန်ဖိုးမရှိပေမဲ့မင်းတို့နေရာရှိနေတာကမကောင်းဘူးလား။ဟဲ့အောင်ပြောလို့မပြီးသေးဘူးဟ။ဘေးကြီးပြောတာတွေကအရှိမပါဘူး။ကျွန်တော်ကအဖေလိုကျန်းတာမို့လို့ရှက်ကြုံပြီးပါ။သူကအဖေဖဏီထားတာဆိုတော့ကျန်းနေမှာပဲ။ကဲရှက်ဖြုတ်တော့မယ်နော်။နေဖျားကိုစင်ခေါ်လိုက်ကサモンズヘパイト。バドウハ、マチリアミャジベ。ダガガマロウタンヤアチャンソンスワンベ。トゥヤポンサンファンボ。アフェガメイナロンゴバルーラソロ、ジャナリゴパインベメ。マシレショウニヤガダイヤモンドカッター。サチャゴセイネクタダモロアコンဖြတ်နိုင်နေ。နောက်ပြီးမင်းကိုစလိုက်လိုက်ဖြတ်နေမှာမက်ရှလက်ထိသွားကငါသူ့စီကိုပြေးဝင်သွားရမယ်ရှောင်းနေပြီလေးခုမှနှစ်ခုကငါ့ကိုအနားမကပ်နိုင်အောင်လှုပ်ဖို့ရှိနေတာပဲကြောက်နေပြီမလားမင်းဒီကနေထွက်ပြေးသွားရင်ဒီနားကလူတွေကိုတီးပေးမယ်နဖျားကိုစင်ခေါ်လာရင်မချစ်စွမ်းကအများကြီးမြင့်သွားတယ်ဒီစိတ်နှထောင်ကခေါင်းတိချောင်းသားတွေကိုရှယ်ဖြုတ်ဖို့ပဲမင်းရဲ့အိမ်လို့ထင်နေတဲ့ချီးထုတ်ကြီးနဲ့မင်းရဲ့ပေါ်တာတွေကိုလစ်အောင်လုပ်ပေးမယ်အရှုံးပေးလိုက်တော့ mash mash band the top mash လက်ထွက်ပြေးသွားလို့ဆဲသွားပါကြောင်းသွားခဲ့တယ်သူမတိုက်ခိုက်နိုင်တော့လို့ထွက်ပြေးသွားတာလားသူ့ရဲ့ပေါ်တာတွေကိုထားသွားပြီပေါ့ mash လည်းစကြတွေလက်ကနေလွတ်အောင်လို့ကျောင်းကိုပတ်ပြေးလိုက်ကここを一周して振り切りましたစัจ္ချရီကမလိုက်နိုင်တော့တာလားဘလို့စပီနဲ့တောင်ပြေးလိုက်တာလေစัจ္ချလာရင်ငါ့ကိုပါခေါ်တော့ဖို့လုံနေတာပဲစိတ်မကောင်းလိုက်တာငါ့မှာဓာတ်ရှိတယ်လေမင်းရဲ့အစွမ်းနဲ့ငါ့ရဲ့စိတ်ပေါ်ဒီကိုဘာမှလုပ်လို့ရမှာမဟုတ်ဘူးသိလိုက်တော့ match လစ်သွားလို့ပွဲခန့်နေကဂေါမီကစောင်းပေါ်လေးပါလားဟာ cream puff တွေ cream puff party မကြည့်သေးဘူးလားဟဘုံဒီအတင်းကျွေးနေလို့အသက်ရှူပါကြက်နေကအသက်ရှူမရတော့ဘူးဟဆဲလ်ဝါနဲ့အောက်ဆီဂျင်မရတော့လို့အုံနောက်ကပေါက်ကရီရှောက်မြင်နေတာဖြစ်ပြီးသူ့ကိုမထိခင်မှာမက်ရှ်လဲသူ့ရဲ့ဗလာဂျီနဲ့အောင်လိုင်းရဲ့ချုပ်ကွက်ကိုတုံးလိုက်လို့မက်ရှ်ပြောက်သွားတာပဲဖြစ်တယ်။ဘိုင်ဆက်ပ်စ်မဟ်ပိုင်ဆွန်ချော့ခ်ဘလက်တိုင်းမွန်လက်ပြစီသွားပြီးဆဲလ်ဝါလဲလစ်သွားခဲ့တယ်။それを壊すって言うならငါကကျန်းကိုချစ်လို့ငါရဲ့ကျန်းကိုထိရင်ရှယ်ချုပ်ပြစ်မယ်။တဖက်မှာလဲအီနိုဆန်ကသူ့ရဲ့ဆရာအဒမ်ဂျော့စ်ကိုဆင့်ခေါ်လိုက်ကဟာဆရာပဲအသားစလေးနဲ့အသက်ပြန်သွင်းလိုက်တာလေဒီမက်ဂျစ်ကခန္ဓာကိုယ်ပဲဆင့်ခေါ်လို့ရတာသူ့ရဲ့စိတ်ကိုတော့ခေါ်လို့မရဘူးပေါ့မင်းလှုပ်ရက်လိုက်တာကွာငါကနာခရော့စ်မန်စ်မင်းရဲ့ထိုင်ဘက်လှုပ်ပေးမယ်မင်းစိတ်ချနေအောင်လှုပ်ပေးပါမယ်ငါကအရန်ကောင်းစားနေကြတာပဲတိုက်တော့မလို့လားသူကအခုတော့ရုပ်သေးဆိုပေမဲ့တစ်ချိန်ကမင်းရဲ့ဆရာပဲလေပြက်လို့ကလိုက်ရပြီငါတို့ရဲ့ဆရာက200ချီနေထိုင်နိုင်ခဲ့ပေမဲ့နောက်ဆုံးတော့အုံမင်းလာတယ်လေဆရာရဲ့ဘော်ဒီကိုသူ့ရဲ့အကျန်းဆုံးအချိန်ကအတိုင်းပြန်ဆင့်ခေါ်ထားတာသူ့ရဲ့မက်ဂျစ်ကတမိုင်းတစ်ချောင်းမှာအလန်းဆုံးပဲမင်းကိုအရန်ချစ်တဲ့ဆရာကိုပြန်ခေါ်ထားပေးတယ်လေကွာပျော်စရာပဲနော်အဒမ်ဂျော့ဘ်စ်ဟာမက်ဂျစ်တိုင်းပြည်မှာနှစ်ပေါင်းများချီနေထိုင်ခဲ့တဲ့တမိုင်းရဲ့အကျန်းဆုံးမှော်စရာပဲသူကမက်ဂျစ်သီအိုရီတွေကိုဖော်ထုတ်ခဲ့ပြီးအုပ်ချုပ်ရေးအတွက်မက်ဂျစ်ကောင်စီကိုပါဖွဲ့စည်းခဲ့လို့မှော်စရာအတိုင်းပိုင်းမှာဩဇာကြီးမှသူဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာတော့မက်ဂျစ်မရှိတဲ့သူတွေကိုပဲအကူအညီပေးနေခဲ့တယ်အာဂျီသူတွေဟာအားနည်းသူတွေအတွက်တရှိနေတာဆိုတဲ့သူ့ရဲ့ရှင်မန်းချက်တွေကိုသူ့ရဲ့တပည့်၃ယောက်ပေါ်မှာအံ့နံခဲ့တယ်အဒမ်လည်းအာဂျီသူကအားနည်းသူကိုလမ်းညွှန်ပေးရမယ်ကွာကျွန်တော်အတွက်တော့ကို့ဘာသာမကကွဲချင်းနဲ့ငပြင်းနေတော့တုံးနေတဲ့စကားလိုပဲနည်းနည်းပဲမှန်တယ်ဝေါ်လ်ဘတ်ဆောက်ကလေးဆရာကိုပြန်ခံပြောနေတာပဲမင်းတက်အတွေ့အကြုံရှိရလူနဲ့ပြန်ရင်းချင်းနေတာလားစတာနော် sorry မင်းအလို့တွေတွေးနေတာဆိုရင်နော်မင်းကငယ်သေးလို့ပဲအေးစီပေါ့တနေ့တော့နားလည်လာမှာပါမင်းကတတ်မာတယ်လေဖြတ်လိုက်ကကျန်းတယ်ငါဆရာကငါတီးရလူတွေထဲမှာမှအကြီးကျယ်ဆုံးလူသားပဲအချိန်တွေကအရှင်လူမှမဟုတ်တော့တာအခုချိန်မှာအရေးကြီးဆုံးကပြစ်ဆုတ်ပံပဲမင်းတို့ကလက်ရှိအခြေအနေကိုဖျက်ဆီးချင်ရင်ငါရဲ့ဆရာဆိုလည်းတီးမှာပဲအခုငါကဆရာထတာပိုချမ်းနေပြီလေဝေါ်လ်ဘတ်က Divine Missionary အဖြစ်ဒီတိုင်းပြည်ကိုအချုပ်ခဲ့ပူတယ်အခုဒီဒီတိုင်းပြည်မှာအကြမ်းဆုံးပဲထထိုက်ခိုက်လို့ရှောင်လိုက်ရက Dark Impact အတန်ရဲ့ damage ကထိလိုက်တာနဲ့ပျောက်သွားအောင်လုပ်လိုက်တာမင်းတော့လစ်တော့မယ်ထပ်ပြစ်လို့ရှောင်လိုက်ပြီ Dark Snake ဆရာရဲ့အကြမ်းဆုံးချိန်တွေကလိုပဲအဒမ်စ်ရဲ့တိုင်းပြည်ကိုထိန်းချုပ်ခဲ့တဲ့ message တွေကထိလိုက်တာနဲ့ဘာမှမရှိသေးတဲ့ damage ပဲပြောရရင်သူ့ရဲ့ damage ကိုတခြား message နဲ့ခုခံလို့မရဘူး wall back ပြန်တိုက်ခိုက်တာကသူ့ရဲ့ message ကအလုံးမဖြစ်မှတည်နေလို့ပဲသူ့ဆရာရဲ့ message ကိုသူမသိပဲမနေဘူးငါရဘူးတဲ့အကျုပ်တွေထဲမှာအမိုက်ဆုံးပဲတိုက်လိုက်ပေမဲ့ဖြတ်လိုက်နိုင်လို့လန့်သွားပြီ Dark Snake Double Yami Maho ကကြီးလိထရယ် wall back ကတကွက်ပြန်ပြလိုက်လို့ခောက်သွားခဲ့တယ်ငါလက်ကြီးမစိုးရိမ်ပါနဲ့ဟငါရဲ့မက်ချစ်ကအာဂါသကိုထိန်းချုပ်တာဆိုတော့မင်းရဲ့လက်ကအာဂါသတနေရာမှာရှိနေမှာပေါ့အေးစေးပါ
ปาบีไงยันละกูปาบีจะใช้เนี่ยกูปูไล่ดาบอ่ะอะไรส่วนยังปูเจนนั่นได้ใครเมย์ดาร์คอิมพัคโต้อาบสุริวอลเบลเล่จะใช้เนี่ยกูปูไล่กาที่เราเจนเนี่ยมันจะกูร้องเพี้ยไล่เดตัวก้ากูเจนนี่เจนนะส่วนก้าจะไม่กวาดเองมูเล่มันจะเกิดจีนอ่ะที่ไล่เบมเม่เก้กาบยาเซงกว่าดาร์คเทเรเมนโดซ่าหาตรงนี้นะที่เราแท้ก็มันจะรีบสิ่งเดียร์เนาะสเปลสูดาที่เราตรงนี้เรียกว่าชัดเจนมาครอสเล่นลิตัวแค่เดียวเสียยตินจามูริกูมีมาตาท่าบ้าเมย์อะไรจังนอร์คาอิสเอนายูบาร์โรมิงกันเลชโยมากูนามเลดีอูเบเมนเล่เบนอินูซันเซรูส่งนิจิชูบิเคจารุตั้งเงี้ยจิโนอารมณ์ทูบะจูดินชิบาร์เร